မေပြုတဲ့ကုသိုလ်ရဲ့ဖူပါကကိုကျေးဇူးရှင်ပုဂ္ဂိုလ်ပေါင်းကိုအမြတမ်းပေးဝေမယ်ပြီးတဲ့အခါမှာမိမိတို့အတွက်ရှင်နေကုသိုလ်ကောင်းမှုကံစေတနာတွေဟာနိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ဖြစ်ပါစေဆိုကြည်မှန်းပြီးတော့ရေစက်ချမှုပြုလုပ်ပေးမယ်အဲ့ဒီလိုအမြတမ်းပေးဝေခြင်းရေစက်ချခြင်းဒီကိစ္စနေရကိုမဆောင်ရွက်မီမှာအနုမောဒနာတရားနာကြကြရအောင်ရှင်ဒီသာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရေ1380ပြည့်နှစ်တော်တလင်းလာပြည့်နှစ်ခရစ်နှစ်2008ခုနှစ်စက်တင်ဘာလ14ရက်တနင်္ဂနွေနေ့မှာသဂိုင်းတောင်ယူမြတ်စัจ जा ចောင်းတိုက်တို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကမန္တလေးမြို့42လမ်း83 80လမ်းကြားရှင်ပွဲရဲ့မှာနေထိုင်ကြရတဲ့တကားဥအောင်တန်းတကမတော်နူးနူးနဲ့ရွှေလိပ်ပြာမိသားစုဖြစ်ပါတယ်။စကိုင်းတောင်ယူများဆက်ကြအကြောင်းတိုက်သူလာရောက်ပြီးတော့9နှစ်မြောက်9ကြိမ်မြောက်အဖြစ်နဲ့တန်ဃာတော်220ကျော်လို့အာအယုံခါမှာထက်တရားစွန်းတစ်ဖက်ဤစွန်းများဆက်ကပ်လူထမ်းကြခြင်းနေ့လေခါမှာမွန်မြတ်သောခဲဝဲဘောစဉ်စွန်းများဆက်ကပ်လူထမ်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုမိမိတို့ဖိတ်မှန်ထားတဲ့အပရိသတ်များနဲ့တကွာကြောင်းတိုက်အတွင်းမှာနေထိုင်ကြတဲ့ယောဂီသူတော်စင်အပေါင်းတို့အားလည်းပဲတရားဖြူဖွေးကြွေမွေးဧကံကြခြင်းမြတ်စွာဘုရားကြောင်းတိုက်နာယကဆရာတော်6ပါးတို့အားလည်းပဲကိုရီးယားတိုင်းပဲသင်္ကန်းတွေ့ဆုံတစုံစီအပြင်သင်္ကန်း6စုံလှူဒန်းခြင်းဓမ္မပူဇာနေအပြင်မုံဘုံဖြော်ရည်ဥပါတင်ဆက်ပြမွေသွားတိုက်စီသွားတိုက်တဲ့နဝကံမ3000ကျပ်တို့ကိုလည်းပဲလှူဒန်းကြခြင်းကြောင်းတိုက်အတွက်တန်ဃာတော်အရှင်မြတ်များလိုအပ်တဲ့အခါမှာအသုံးပြုရန်လျက်စစ်ရည်နွေဦးပလတ်စတစ်ထိုင်ကုန်ဤရေစလုံးရောက်ချုံများစသည်တို့ကိုလည်းပဲတန်ခိကအဖြစ်နဲ့လူတန်းပူဇော်ကြခြင်းဦးတန်းညွန့်တော်များများမိသားစုတို့ကတကလက်ချုံတဲ့တထဲတန်ဃာများအတွက်ညနေအခါဆေးပစ္စည်းအထောက်ပံ့ဖြစ်စေဖို့အတွက်ထံလျက်ပိတ်တာ50ဥခင်အောင်တော်တင်မီမိသားစုကသင်္ကန်းတွိစုံတစုံနဲ့နဝကံမ3000ကျပ်ဥဆိုးလွင်တော်မြင့်မြင့်တန်းဇင်ရောပလတ်စတစ်မိသားစုကတန်ဃာ225ပါးအတွက်ဆက်ပြာမွေတဲ့တခဲစီရပြင်225ကဲဥချိုတူတော်ခင်ခင်ဝင့်မိသားစုကသင်္ကန်းတွိစုံတစုံနဲ့နဝကံမ5000ကျပ်ဦးမောင်မောင်အားရည်စူးပြီးတော့ဒုံမမလေးမိသားစုကနဝကံမ2000ကျပ်ဦးခင်ဦးအောင်ခင်စုဒေါ်ညူညူဝင်းမိသားစုကနဝကံမ3000ကျပ်ဒေါ်ကြည်တင်မိသားစုက3000ကျပ်ရွှေလေးပြာဝန်တန်းများကစုပေါင်းပြီးတော့တန်ဃာ225ပါးအတွက်လက်ကင်ဘဝတစ်ထည်စီအပြင်225တည်းနဝကံမ5000ကျပ်ကိုယ်တန်းစဉ်ဦးဟာတန်ဃာ225ပါးအတွက်ဆက်ပြမွေတခဲစီအပြင်225ကဲလှူဒန်းခြင်းအမေသိန်းရှမ်းပွဲရက်ကနဝကံမ2000ကျပ်ကိုအောင်စုမာတန်းလမိသားစုကနဝကံမ3000ကျပ်ဆိုပြီးတော့ကုသိုလ်ပြုဘက်ပုံညတဟာရက်ကပါရမီဖြည့်ဘက်ဓမ္မမိတ်ဆွေများကလည်းပဲစွန့်အားရှိသည်များဝိုင်းဝန်းပြီးတော့လှူဒန်းပူဇော်ကြပါတယ်ယနေ့အလုံးတော်ရွှေလေးပြာမိသားစုနဲ့တကွာဓမ္မမိတ်ဆွေတွေကိုဘုန်းကြီးကနုမောဒနာတရားအနေနဲ့ဗာတရားဟောပေးမလဲဆိုတော့ကံလေးမျိုးဤအကျိုးပေးအစဉ်ဆိုပြီးတော့ဒီကံနဲ့ဆက်တဲ့တရားကိုဟောပေးပါမယ်မိမိတို့ကုသိုလ်စဉ်လူသားတွေဖြစ်သည့်အလျော်စွာကောင်းတဲ့ကံမကောင်းတဲ့ကံတွေပြုလုပ်ကြတယ်ပြုလုပ်ပြီးတဲ့အခါမှာဒီဘဝနေပြီးတော့ဒုတိယဘဝဖြစ်တဲ့နောက်ဘဝရောက်ပြီဆိုရင်မိမိတို့ပြုတဲ့ကံတွေရဲ့ဘယ်ကံကအရင်ကြိုးပေးမလဲဆိုတာဒါလေးကိုသိဖို့အတွက်ကံလေးမျိုးဤအကျိုးပေးစဉ်ဆိုတဲ့တရားကိုဟောပေးပါမယ်ဒီတရားကိုဘုန်းကြီးကဘာဖြစ်လို့ဟောပေးရတယ်လဲဆိုတော့ယနေ့ကုသိုလ်ကောင်းမှုပြုတဲ့တရားဓမ္မများနဲ့တိုက်ဆိုင်စွာပဲမနစ်ကစက်တင်ဘာရေးခင်းတော့ကကိစ္စကိုဂျမေကာမှာနေထိုင်နေဆရာဝန်တယောက်ကဒီเจ้าမှာလာရင်လည်းဘုန်းကြီးကိုပြဿနာတစ်ခုမေးဘူးတယ်ဒီကံနဲ့ဆက်ပြီးတော့သူကိုလည်းပဲနိုင်ငံခြားသားတွေရဲ့မေးကြတဲ့အကြောင်းသူကနေလျှောက်ပြီးတော့မေးတယ်။ဘာမေးတယ်လဲဆိုတော့အရှင်ဘုရားတဲ့မေတ္တာရဲ့စွမ်းအားဆိုတာမေတ္တာတုတ်မေတ္တာစွမ်းအားဆိုတာကြီးမားတဲ့အကြောင်း
Andare Miumi and again to Bido, Lena de Bari Uleve Kaku and Nene Jao, Himadan Juji de Jao, the Bido Uleve Jabu de Alono Nangan Jadaria Leve, Boda Bada when he at the Yahoo through Nabu Nido, Bini Bari, Edo Megon de Kutuku, Beva, the Tumapshi Nangeva. Eddie Megon Valesuro Menegado and Dangado Shim Yeti, Meta do Pradiahu, Yukate Kama. Meda do son aha, jima vali, tangaro shimedi, bachelu, doka, yoja yadli, arau, tu namaleva, u, de taligu, tu. O, poido, Jamaica, bien yaute kama leve, tamamishwiri, a meja machete, tu dima yautu, eri jatanarigu, che beva, subido, timigun de chet, megevare. Tale uleve, tigandiane, sabido, alumdea, pide kama, nale, vali, meliponi, juzavare. Now, the other one is the one who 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 is ตาอายุตมิอายุนี้ซွဲลุโดละกองตะคุกๆจ่องโดละกองเตกานี้มาน่ะไม่มะก้องน่ะทิ้นพี่รอตะเสตยะซะเดอเปเลบ้าโหตรุยောက်ยะเดเออตะตะลงปิゅละเดกุตุริยะอะหมายเตกานี้มาอายุนี้มะก้องน่ะลิตะคุซွဲพี่รอมะก้องเนกะติตะเสตยะซะเดดุกติโหยောက်ยะเดซอรอเมเรนปิゅลุละเดกุตุริยะละกาผิ่ยอละ အဲ့တော့ဘေးကမေးနေကြတယ်နေတိုင်းပြုနေတဲ့အစိမ့်နှကံလို့ခေါ်တဲ့နေစဉ်နေစဉ်ပြုလုပ်လာတဲ့ကုသိုလ်တွေဥပုသ်ဆောင်နေငါးပါးတိလလုံအောင်ချိန်နေဒါနာတွေနေစဉ်ပြုတယ်လို့တခါတရံကြီးကြေကြေပြုတယ်ဒီကုသိုလ်တွေကအကျိုးမပေးဘဲနဲ့သေဃာနီးမှာထင်လာတဲ့ဒါတွေသမီးတွေအော်ငိုလို့တော်လကောင်းတခုခုဆွဲလန်းပြီးတော်လကောင်းသေပြီးတော့တသိသေးရဲ့ဖြစ်ရတယ်ဆိုတော့နေစဉ်လုပ်ခဲ့တဲ့ကုသိုလ
အဲ့ဒီနှစ်မျိုးကိုဖြေဆိုတဲ့အနေနဲ့ယနေ့ရွှေလေးပြာမိသားစုနဲ့တကွာဓမ္မမိတ်ဆွေတွေကိုကံလေးမျိုးဤအကျိုးပေးစဉ်ဆိုတဲ့တရားကိုဟောပေးပါမယ်ဒီတရားဟောပြီးတဲ့အခါမှာ나ယူပြီးတော့မိမိတို့ဒီမေခွန်းနှစ်ခုရဲ့အဖြေကိုလည်းပဲထိုက်လျောက်သဘောပေါက်သွားမယ်လို့ယူဆပါတယ်သဘောမပေါက်လို့ရှိရင်လည်းပဲပြန်ပြီးတော့နောက်တစ်ချိန်မှာတည်တဲ့ဆရာသမားတွေဒီဆွေးနွေးနိုင်အောင်မေးမြန်းနိုင်အောင်စူးစိုက်ပြီးတော့나ယူစေခြင်းပါတယ်ဒါမျိုးတရားနာယူလို့ရှိရင်မြတ်စွာဘုရားလည်းပဲမဟာပညာသံဝတ္တနိကပฏิပဒါတဲ့ပညာကြီးတဲ့ပညာကြီးကြောင့်အကျင့်တွေကိုကျင့်ရရောက်တဲ့မြတ်စွာဘုရားအင်ကုန်တို့တဲ့နေရာမှာဒီလိုတရားနာယူတယ်တရားနာယူတဲ့အခါမှာမတိလို့ရှိရင်မေးမြန်းတယ်မေးမြန်းမှုအတွက်စိတ်ထဲကနေပြီးတော့ငါဘာတော့မရှင်းဘူးဆိုပြီးတော့တွေးတာကြံစီတယ်သိကျင်လို့တွေးတော့ကြံစီမေးမြန်းတယ်တရားနာတယ်ဆိုရင်မြတ်စွာဘုရားဒါပညာကြီးကြီးကြောင့်အကျင့်တွေကျင့်နေတာပါတဲ့ဘဝတိုင်းဘဝတိုင်းမှာတရားနာတယ်စားဖတ်တယ်မေခွန်းမေးတယ်ဆွေးနွေးတယ်မှန်ကန်တဲ့သဘောထားနဲ့ပေါ့သူ့ကိုနှိမ်ခြင်းလို့ငါမေးလိုက်တဲ့ပြဿနာသူတော့မရရင်အချက်ကွဲရော့ဆိုတဲ့စိတ်တက်တွေမပါဘဲနဲ့မှန်ကန်တဲ့သဘောတရားနဲ့သိခြင်းလို့ကျင့်ခြင်းလို့တကယ်မှန်မှန်ကန်ကန်သဘောထားနဲ့လုပ်ရင်မြတ်စွာဘုရားအဲ့ဒါပညာကြီးကြီးကြောင်းကျင့်တွေကျင့်ရရောက်ပါတယ်တဲ့အဲ့တော့ဘုန်းကြီးတို့ပညာကြီးပြရသည်ဘဝတိုင်းဘဝတိုင်းမှာပညာရှင်ဖြစ်ပြရသည်လို့ဆိုတောင်းနေလည်းပဲပြည့်ကျင်မှာပြည့်ပါတယ်မြတ်စွာဘုရားကခုလိုတရားနာယူတယ်နာယူတဲ့အခါမှာစိတ်ဆက်ပြီးတော့နာယူတယ်မသိလို့ရှိရင်ငါသိအောင်မေးမယ်ဆိုပြီးသဘောထားမှန်ကန်စွာနဲ့မေခွန်းနေမေးတယ်မေးနိုင်မှုအတွက်လေ့လာတယ်တရားတွေနာတယ်ဒါကိုမြတ်စွာဘုရားကဇတမိန်ဘိခဝေတမယေသီလဝန္တိပပ္ပစီတေကုလံဥပသင်္ကမန္တေမနုဿာပရိပု္ပ္ပစံတိပရိပညာန္တိဓမ္မံသူနန္တိမဟာပညာတံဝတ္တနိကပฏิပရံဘိခဝေတံကူလံတတမင်တမေပฏิပရံပฏิပန္နံဟောတိတဲ့ရဟန်းတို့တဲ့အမျိုးသားတယောက်မျိုးသမီးတယောက်ဟာကိုယ့်အိမ်မှာရောက်လာတဲ့သီလတမာတိပညာရှိတဲ့ရဟန်းတော်အရှင်မြတ်ဒါမှမဟုတ်ပရိယတိပฏิပတိတကယ်ကိုပဲပညာရာမာယောစိတ်ထားကျင့်ကြံတဲ့နေရာမာယောပြည့်စုံတဲ့ရဟန်းတော်တပါးကိုယ့်အိမ်ကိုကြွလာခဲ့ရင်သို့မဟုတ်အဲ့ဒီလိုရဟန်းတော်တွေတရင်သုံးတဲ့နေရာကိုကိုယ်ကနေပြီးတော့သွားလို့ရှိရင်တဲ့တရားနာကြမယ်မေခွန်းလေးတွေမေးကြမယ်
เมฆเมฆอย่าด้วยซวยนุ้ยปิโรจันทร์จีจะเมดาริยาอาลุงว่าบวารังบวารังมาปัญญาจีเจจองเจนิกุเจียนยาวบาร์เรสุบิเนสับยากาเองกูจะได้นิกเกกูลาตุตันมาโหทาวาร์เรถ้าจะมุดีนี่เอริจะเมฆก็เสียวันเนี่ยพอยู่เดาอุบะกะตะกัดยาวเลยเวตุรุเดียรีนาเรตุรุเมฆเนี่ยเมเรพับบิบาดามันนี่เวเนี่ยเปียนเลยปิโรซวยนุ้ยเรตุรุไทยเลี้ยวติเงียนเอาญาตอนอะไรฮะ ปวารังปวารังมาปัญญาจีเจจองเจนิกุเจียนยาวเดลูอาลุงตะโพปอกสีเจมาเรถ้าจะมุจองยาวเดกะเตยานายุเดกะมาเลวุจีเตนจีมะนาเวเนตะไหนเนเนี่ยมะมีอ๋อมะมีปิโรน้ำมะเลวุซอยิงซวยนุ้ยไหนอ๋อนายุโลจิงกะเมสวะเปียกะปัญญาจีเจปะยาสีลูสุมะตองเลเวดีปกโกမျိုးမျိုးသားမျိုးသမီးတွေကပวารังปวารังปัญญาရှင်တွေจีเจတယ်ปัญญาရှင်တွေဖြစ်နိုင်ပါတယ်လို့ဟောတာတွေကိုလည်းဘုန်းကြီးကအားလုံးဓမ္မလက်ဆောင်ဖြစ်နေနားလည်အောင်ပေးပါတယ
ဒီကတန်ဃာတော်ရှင်မြတ်တိပြိတ္တရာရုပ်ဖက်ကြတယ်ဒါဆိုလို့ရှိရင်ကြီးမားတဲ့အကျိုးတွေရရမယ်ဒါမှမဟုတ်မရဘဲနဲ့ဒုက္ခတွေရောက်ကြရတယ်အဲ့တော့မေတ္တာတုံဟာစွန့်အားမရှိဘူးလားသူဒါမျိုးမေးချင်တာပါဒါလေးတွေကိုဘုန်းကြီးကံလေးမျိုးနဲ့ဆက်ပြီးတော့ဒီကံလေးမျိုးရဲ့အကျိုးမေးစင်နဲ့ဆက်ပြီးတော့ဟောလိုက်မယ်ဆိုရင်အားလုံးတို့တခါတခါမှဒီနားလဲသဘောပေါက်လိမ့်မယ်လို့ယူဆပါတယ
Yugu, a Jobe, a lesson, a Jane, Lemu Liza Quebi, the Hot Hour, Dalibu, Machiuzo, Nale, Pony Jobiava, Tao Balilu, Paka, Dana, Briayare. Tadawaranta Wara and Puru Zeniha, Ganigu, Junijare, Gaunario, Magaunario, Ararego, a Su Apin, Quella Lucin, a Jobe Sin Apin. ဘသူကအရင်ကျိုးပေးမလဲဘသူကနောက်ကျန်နေမလဲဘသူကပူအားရှိတယ်လို့အကျိုးပေးတဲ့အလှည့်အကျိန်နဲ့ကြီးလိုက်လို့ရှိရင်တဲ့မြတ်စွာဘုရားရဲ့ဗိဓမ္မာပါဠိတော်တွေမှာ၄မျိုး၄စားရှိတယ်တဲ့အဲ့ဒီကံ၄မျိုးကဘာလဲဆိုတော့နံပါတ်၁ကရုဂကံနဲ့နံပါတ်၂အာသနကံနံပါတ်၃အာစိဏကံနံပါတ်၄ကတ္တဒါကံဆိုပြီးတော့အကျိုးပေးတဲ့အစဉ်အပြင်၄မျိုး ၄ အဲ့တော့ကရုဂကံဆိုတာဘာလဲဆိုတော့စူးစမ်းကြည့်တော့နားထောင်ရင်သဘောပေါက်ပါလိမ့်မယ်ကရုဂကံဆိုတာကြီးမားတဲ့အကျိုးကိုဖြစ်စေတဲ့ကံနဲ့အင်မတန်မှကြီးကျယ်တဲ့ကံပေါ့အကျိုးပေးတဲ့အခါမှာလည်းပဲကြီးကျယ်တယ်ပြုလုပ်တဲ့အခါမှာလည်းပဲသိကြီးကျယ်တဲ့ကံအဲ့ဒါကိုကရုဂကံလို့ခေါ်ရပါတယ် မျိုးသားတယောက်မျိုးသမီးတယောက်တတ္တဝါတယောက်ဟာကံတွေကိုပြုလုပ်တဲ့အခါမှာဒီကရုဂကံကြီးရှိပြီဆိုရင်ကျန်တဲ့ကံတွေရဲ့အကျိုးမပေးတော့ဒီကရုဂကံကဒုတိယဘဝမှာကြီးကျယ်တဲ့အကျိုးတွေကိုဖြစ်စေတတ်တယ်ဒါကြောင့်ကြီးလေးတဲ့ကံကြီးမားတဲ့အကျိုးကိုဖြစ်စေတတ်တဲ့ကံဒါကိုကရုဂကံလို့ခေါ်ရပါတယ်အဲ့တော့ကရုဂကံကောင်းတဲ့ဘက်ကဘယ်ကံတွေကိုပြောတာလဲမကောင်းတဲ့ဘက်မှာကြတော့ဘယ်ကံတွ
န်တရားတွေကိုပြောတာပါပထမဇန်ဒုတိယဇန်စသဖြင့်အရူပဇန်တွေဒီမဟာကုတ်ကုသိုလ်တွေဒီဇန်တရားတွေကိုကောင်းတဲ့ဘက်မှာကရုကကံလို့ခေါ်ရပါတယ်မျိုးသားတရားမျိုးသမီးတရားဟာနေစဉ်ဒါနလည်းပဲပြုတယ်သီလတွေလည်းပဲစောင့်တည်တယ်နောက်ပွားများလိုက်တဲ့အတွက်လောကီပထမဇန်လည်းပဲရာသွားတယ်ဆိုရင်ကျန်တဲ့ဒါနတွေသီလတွေကဒုတိယဘဝမှာအကျိုးမပေးတော့ကရုကကံဆိုတဲ့ပထမဇန်ကအကျိုးပေးပြီးတော့ဒီဘဝသေလို့ရှိရင်ပထမဇန်ဘုံမှာများသောအားဖြင့်ဖြစ်ရတတ်တယ်တဲ့ဒါကြောင့်မို့ကျန်တဲ့ကံတွေတဲ့ပို့ပြီးတော့အားကြီးတဲ့ကံပထမဇန်ရာသွားရင်ကျန်တဲ့ဒါနတွေအကျိုးမပေးတော့လူဘဝနတ်ဘဝသီလတွေအကျိုးမပေးတော့နောက်တစ်ချိန်မှပြန်အကျိုးပေးရင်ပေးမယ်ဒုတိယဘဝမှာတော့ဒီကရုကကံဇန်တရားရရင်ဗြဟ္မဘုံမှာများသောအားဖြင့်သွားပြီးတော့ဖြစ်ရပါတယ်တခါတရံကိုယ့်ရဲ့ဆွဲလန်းမှုကြောင့်ဗြဟ္မဘုံမဖြစ်သင့်တဲ့အခြားဘုံတွေဖြစ်တာလည်းရှိတတ်ပါသေးတယ်ဒါကြောင့်မကောင်းတဲ့ဘက်မှာတော့ကရုကကံဇန်တရားတွေလို့ဒီလိုမှတ်ထားလိုက်ပေါ့မကောင်းတဲ့ဘက်ကကရုကကံကြီးလေးတဲ့ကံဆိုတာဘာပြောတာလဲဆိုတော့ဘုန်းကြီးတို့အများသိနေတဲ့ကံကြီး၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိတဲ့ဒီကံကြီး၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိရှိနေလို့ရှိရင်လည်းပဲမျိုးသားတယောက်မျိုးသမီးတယောက်ဟာဈာထဲမှာဒါနတွေဘယ်လောက်ပဲပြုပြုသီလတွေဘယ်လောက်ပဲစောင့်တည်စောင့်တည်တရားတွေဘယ်လောက်ပဲထိုင်နေနေသေလို့ရှိရင်ငရေတန်ကြရတာပါပဲအဲ့တော့ကံကြီး၅ပါးဆိုတာဘာလဲဒါတည်ပြီးသားပဲမိခင်ကိုတတ်တဲ့ကံဖခင်ကိုတတ်တဲ့ကံယန္တာကိုတတ်တဲ့ကံနောက်ပြီးတော့မြတ်စွာဘုရားရှင်တတ်တော်ထင်ရှားရှိစဉ်မှာမြတ်စွာဘုရားကိုတွေးသိမ့်တည်အောင်ပြုတဲ့ကံညီညွတ်နေတဲ့တန်ဃာတွေကိုပွဲပြားတော့အောင်အသင်ခွဲတဲ့ကံသူပြီးတရားကိုကံကြီး၅ပါးလို့ခေါ်ပါတယ်
ဒီကံကြီး၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိနိယတမိစ္ဆာဒိဋ္ဌိဆိုတာဘုန်းကြီးတို့အကျဉ်းချုပ်ပြောရရင်တော့ဘယ်လိုယူနေလဲဆိုတော့ဟာမိခင်ဖခင်ပြုစုလိုကြည့်ရတာဘာမှကြိုးမရှိဘူးငါတို့မွေးလာတာကသူတို့ရဲ့သွေးသားတောင်တချက်အရာငါတို့မွေးလာတာဘာမှကျေးဇူးမရှိဘူးကျေးဇူးတုံ့ပြန်စရာမလိုဘူးဆိုပြီးတော့ဒါမျိုးအယူယူတာတွေလောကမှာလူလေတွေကအတူခံစားနေကြတယ်လူညံ့နေရလူနေကြတယ်လူတာဘာမှကြိုးမရှိဘူးဆိုပြီးယူတဲ့အယူဆတွေကိုနိယတမိစ္ဆာဒိဋ္ဌိတွေမှာပါတတ်ပါတယ်အဲ့တော့နိယတမိစ္ဆာဒိဋ္ဌိနဲ့ကံကြီး၅ပါးကိုကျူးလွန်မိပြီဆိုရင်သူကသူနောက်ထပ်သံဝေကရလို့ဒါနတွေဘယ်လောက်ပဲပြုပြုသီလတွေဘယ်လောက်ပဲစောက်တည်စောက်တည်တရားတွေဘယ်လောက်ပဲထိုင်ထိုင်ကံကြီး၅ပါးဆိုတဲ့မိခင်ကိုတတ်တဲ့ကံစတဲ့ကံတွေကိုကျူးလွန်မိပြီဆိုရင်ဒီပုဂ္ဂိုလ်ကကျန်တဲ့ဒါနသီလဘာဝနာတွေကဝင်ပြီးတော့အကျိုးပေးလို့မရတော့ပါဘူးဒုတိယဘဝမှာဒီကံကြီး၅ပါးကလည်းအကျိုးပေးတယ်တဲ့ငရဲကိုတန်းပြီးတော့ရောက်ရတယ်ဒါကိုကရုဂကံလို့ခေါ်ရပါတယ်ဘုန်းကြီးတို့ဇာတတမင်းကြည့်ပေါ့ဇာတတမင်းကဘုန်းကြီးတို့ဖခင်ကိုတတ်တဲ့ကံကိုကျူးလွန်ပြီးတဲ့နောက်မှာပထမတန်ခိုင်နာတင်ပွဲကြီးမှာသူမတူအောင်ရဟန္တာရှင်မြတ်ကြီးတွေရှင်မကတ္တပတို့ကိုထောက်ပံ့ပြီးတော့ပထမတန်ခိုင်နာတင်တဲ့ပွဲမှာဒါသာဖြစ်တဲ့ခံယူခဲ့ပါတယ်မြတ်စွာဘုရားထံမှာသွားပြီးတော့တောင်မုံလာပြင်းနေမှာတာမညာဖလတုတ်တန်နေနာယူပြီးတော့အင်မတန်မှသာသနာတော်မှာကြည်ညိုတဲ့တရားတရားဇာတတမင်းနဲ့တူတဲ့ပုထုဇဉ်ထဲမှာဆိုရင်ဇာတတမင်းလောက်တရားတရားကောင်းတဲ့ပုဂ္ဂိုလ်ဆိုတာမရှိတော့ဘူးလို့ပြောယူရတော့တရားတရားကောင်းခဲ့ပါတယ်။သို့တော့ဖခင်ကိုတတ်တဲ့ကရုဂကံကြီးကျူးလွန်ပြီးတော့အဲ့ဒီတရားနာတဲ့ကုသိုလ်တွေလှူဒန်းတဲ့ကုသိုလ်တွေအလကားဖြစ်သွားပါတယ်။ဘာဖြစ်လဲ?ဖခင်ကိုတတ်တဲ့ကံကြောင့်ငရဲလောဟကုန်ပြီးငရဲမှာအဝိဇ္ဇငရဲရဲ့ချမ်းချမ်းဖြစ်တဲ့လောဟကုန်ပြီးငရဲမှာတည်တဲ့အခါရောက်ရတယ်အဲ့ဒါကိုကရုကကံလို့ဘုန်းကြီးတို့ခေါ်ရပါတယ်ဒါကြောင့်မို့ကံလေးမျိုးထဲမှာကရုကကံဟာကြံတဲ့ကံနေနေစဉ်ပြုလုပ်တဲ့ကံဒါနသီလဘာဝနာတွေဘယ်လောက်ပဲရှိနေဒီဟောဒီဇန်တရားဆိုတဲ့ကောင်းတဲ့ဘက်ကကရုကကံကံကြီး၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိဆိုတဲ့မကောင်းတဲ့ဘက်ကကရုကကံဒီကံတွေကိုပြုလုပ်မိပြီဆိုရင်သေပြီးတဲ့နောက်ဒုတိယဘဝရောက်ရင်ကျန်တဲ့ကံတွေကအကျိုးပေးခွင့်မတာတော့ဘူးတဲ့ဒုတိယဘဝမှာတော့ဟောဒီကံကြီးတွေကလည်းအကျိုးပေးတဲ့အတွက်သူ့ကိုကရုကကံကြည်လေးတဲ့ကံလို့ဒီလိုခေါ်ရပါတယ်ဒါဘုန်းကြီးကဘုဒ္ဓဖြစ်အောင်ပြောတာပါဘုန်းကြီးတို့ဗုဒ္ဓဘာသာဝင်အများစုဟာနိယတမိစ္ဆာဒိဋ္ဌိလည်းမရှိပါဘူးလူတန်းပြီးတော့ယုံကြည်လို့လူနေကြတာပဲနောက်ပြီးတော့မိခင်ဖခင်ကိုလည်းပဲအနန္တတိုင်းဝင်ပြီးဖရာတရားတန်ခါနဲ့တရားနဲ့ထားနေတဲ့အတွက်ဒီကံတွေကိုကျူးလွန်ဖို့လည်းပဲဗုဒ္ဓဘာသာဝင်တွေမှာအင်မတန်မှရှားပါးပါလိမ့်မယ်တသောတယောက်မရှိတော့ပါဘူးဒါကြောင့်မို့ဒီကံတွေကိုပြောနေရတာဘုန်းကြီးကဘုသူတ္တဖြစ်ပြောခြင်းဖြစ်ပါတယ်ဒါပေမဲ့လို့နားလည်ထားတဲ့အခါမှာဘုန်းကြီးတို့ဒီလိုကံတွေကျူးလွန်ပြီးလို့ရှိရင်တော့ငါတို့ဒုတိယဘဝမှာဗုဒ္ဓဘာသာဝင်ပဲဖြစ်ဖြစ်ဘာသာကြားပဲဖြစ်ဖြစ်ဒီမိခင်ဖခင်ကိုတတ်တဲ့စတဲ့ကံကြီး၅ပါးနဲ့နိဒာမိစ္ဆာဒိဋ္ဌိကိုကျူးလွန်မိရင်တော့ဘေဒာနာတိလဘာဝနာကမှမကယ်နိုင်ဘူးသိလို့ရှိရင်ငရဲတန်းရောက်ရတယ်ဒုတိယဘဝမှာကြီးမားတဲ့အကျိုးကိုဖြစ်စေတတ်တယ်ဆိုတာဒါလေးကိုရှင်းပြီးတော့သဘောပေါက်စေခြင်းပါတယ်အဲ့ဒါကံလေးမျိုးအကျိုးကံလေးမျိုးရဲ့အကျိုးပေးစဉ်ဆိုတဲ့နေရာမှာနေစဉ်ပြုလုပ်တဲ့အာစိန်ကံနေတေကဏီမှာပြုလုပ်တဲ့အာတန်ကံနေဘလောက်ပဲရှိနေနေဟောဒီကရုကကံရှိပြီဆိုရင်အဲ့ဒီကံတွေကိုကြော်ဖြတ်ပြီးတော့ကရုကကံကဒုတိယဘဝမှာအကျိုးပေးတယ်အာအကြီးဆုံးလို့ဒီလိုပြောလို့ရပါတယ်အဲ့တော့ဒီကံ၅ပါးထဲမှာလည်းပဲကံကြီး၅ပါးထဲမှာလည်းပဲဘုသူတ္တအဖြစ်ဘုန်းကြီးတို့ဘယ်သူကပုံပစ်ကြီးတယ်လဲမိခင်တတ္တဖခင်တတ္တယန္နာကိုတတ္တမြတ်စွာဘုရားသွေးစင်းတည်အောင်ပြုလုပ်တာတန်ခါတင်းခွဲတာဒီကံ၅ပါးကိုမျိုးသားတယောက်မျိုးသမီးတယောက်ဟာ၅ပါးလုံးပြုလုပ်တယ်လို့ဒီ၅ပါးလုံးပြုလုပ်ခဲ့မယ်ဆိုလို့ရှိရင်ဘယ်ကံကပို့ပြီးတော့ပြည့်ကြည်တယ်လဲဒါလေးသိဖို့လိုလားတယ်အဲ့တော့၅ပါးလုံးကျူးလွန်လို့ရှိရင်ဘုန်းကြီးတို့တန်ခဗေဒကကံကပို့ပြီးတော့ပြည့်ကြည်ပါတယ်ဒါသိကြောက်เสียကောင်းပါတယ်တန်ခဗေဒကကံဆိုတာတန်ခါတွေညီညွတ်နေတဲ့တန်ခါတွေဟာတိမ့်တိမ့်ထဲမှာကံကြီးကံငယ်အတူမလုံတော့ဘဲနဲ့ခွဲခြားပြီးတော့မလုံနိုင်ဘူးဆိုပြီးတော့ညီညွတ်မှုကွဲပြားသွားပြီဆိုရင်အဲ့ဒီလိုကွဲပြားအောင်လုပ်တဲ့ပုဂ္ဂိုလ်ဟာအပြည့်ကြီးဆုံးနဲ့ကျန်တဲ့မိခင်တတ္တဖခင်တတ္တတွေကဝီဇင်ငရဲတော့ရောက်နိုင်တယ်သို့တော့ဝီဇင်ငရဲမှာတတ်တမ်းပြည့်မနေရပါဘူးသူကံလေးကုန်လို့ရှိရင်ပြန်ပြီးတော့လွတ်နိုင်တယ်ဟောဒီတန်ခါပေတကညီညွတ်နေတဲ့တန်ခါတွေကိုလိုက်ပြီးတော့အတင်းခွဲမိပြီဆိုရင်တော့ဝီဇင်ငရဲမှာတတ်တမ်းစေ့ထိနေရတယ်ဒါကြောင့်မို့သူဟာအပြည့်ကြီးဆုံးပါပဲဘုန်းကြီးတို့လောကမှာလည်းပဲချစ်ခင်နေတဲ့မောင်နှမတွေမိတ်ဆွေတွေသွားပြီးတော့ဇနီးမောင်နှံတွေကိုသွားပြီးတော့သွေးခွဲတယ်ဆိုရင်ဒါတွေကလည်းပဲထိုက်တလောက်တော့ပြည့်ကြီးတာပဲ
ဒါအင်မတန်ကြီးကျယ်တဲ့ပြည်တဲ့မိခင်ဖခင်တတ်တဲ့ကံနဲ့တောင်မှဒီကံကပို့ပြီးတော့ပြည့်ကြီးတယ်တဲ့ဒါခေါင်းတို့သာသနာတော်မှာရှင်တေဝရကျူးလွန်သွားတဲ့ကံပါပဲရှင်တေဝရကဒီကံနဲ့ကျူးလွန်ပြီးတော့ဝိဇင်ငရေပဲရောက်သွားရပါတယ်နောက်အဲ့ဒီတန်ခါပိတကကံမရှိဘူးဆိုလို့ရှိရင်ဘယ်ကံကပို့ပြီးတော့ပြည့်ကြီးတယ်တဲ့ကျန်တဲ့ကံတွေတဲ့ ဘာဖြစ်လို့လဲဆိုတော့ရှင်တေဝရဘုန်းကြီးတို့ခေစကုတ်တောင်ပေါ်ကနေပြီးတော့ရန်တရားဆက်နဲ့ကြောက်တုံးကြီးလှိမ့်ချတဲ့အခါမှာသွားပြီးတော့ဒီကြောက်တုံးကြီးကဒါရိုက်မြတ်စွာဘုရားကိုမတိမှန်မိမဲအဲ့ဒီကြောက်တုံးကြီးကနေတဆင့်ကြောက်သွားလေးတွေကွာပြီးတော့မြတ်စွာဘုရားရဲ့ခြေမတော်ကိုသွားပြီးတော့သွေးစိမ့်တီးပါတယ်သွားပြီးတော့ထီပါတယ်အဲ့တော့ရှင်တေဝရရဲ့ကံဟာတကယ်တော့မြတ်စွာဘုရားကိုလှုပ်
ပရိနိဗ္ဗာန်တော့မဆန်ဘူးလောက်ကြံလို့မရဘူးသို့တော့သူ့ရဲ့စေတနာသေရောဆိုတဲ့စေတနာနဲ့သေအောင်လုပ်မယ်ဆိုတဲ့စေတနာကြီးကျယ်တဲ့အတွက်အဲ့ဒီသွေးစိမ့်တီအောင်လုပ်တဲ့ကံဟာဒုတိယပြည့်ကြီးဆုံးတဲ့ကျန်တဲ့မိခင်တတ္တဖခင်တတ္တတွေရှိပြီမဲ့ဟောဒီမြတ်စွာဘုရားကိုသွေးစိမ့်တီအောင်ပြုလုပ်မိပြီဆိုရင်အဲ့ဒီကံကပို့ပြီးတော့ပြည့်ကြီးတယ်တဲ့ဒါဒုတိယပြည့်ကြီးဆုံးကံပါရှင်ဒီဝရဟာတန်ခါတင်းခွဲမှုလည်းလုပ်သွားတယ်နောက်တစ်ချက်ကမြတ်စွာဘုရားကိုသွေးစိမ့်တီအောင်တနည်းအားဖြင့်မြတ်စွာဘုရားကိုပရိနိဗ္ဗာန်ဆံအောင်လှုပ်ကြံသွားတဲ့ဒီကံကြီးနှစ်ခုကိုရှင်ဒီဝရကျူးလွန်သွားခဲ့ပါတယ်နောက်ဆုံးအဲ့ဒီကံနှစ်ခုမရှိဘူးမိခင်တတ်တဲ့ကံဖခင်တတ်တဲ့ကံယန္နာကိုလှုပ်ကြံတဲ့တက်ဖြတ်တဲ့ကံဒီသုံးခုရှိရင်ရောဘယ်ကပိုပြည့်ကြီးတယ်လဲဆိုတော့သီလတမာတိပညာတွေအားကြီးတဲ့ယန္နာရှင်မြတ်ကိုတက်ဖြတ်တဲ့ကံကပိုပြီးတော့ပြည့်ကြီးတယ်တဲ့ဒီသုံးမျိုးထဲမှာဆိုရင်တော့ဒါကြောင့်မို့ဒီယန္နာရှင်မြတ်မှာသီလတမာတိပညာတွေဝိမုတ်တိဂုံဝိမုတ်တိညာဏတဒနာဂုံတွေနဲ့ပြည့်စုံနေတော့သီလတမာတိပညာရှိတဲ့ပုဂ္ဂိုလ်ကိုတက်ဖြတ်တာကအပြည့်ပိုကြီးတယ်တဲ့ဒါကြောင့်မို့ဒီသုံးမျိုးနဲ့ရှိတဲ့မှာတော့ယန္နာကိုတက်တဲ့ကံကပြည့်ကြီးတယ်တဲ့နောက်နှစ်ခုပဲကျန်တော့တယ်မိခင်ကိုတက်တဲ့ကံနဲ့ဖခင်ကိုတက်တဲ့ကံဒီနှစ်ကံကဘယ်ဟာပိုပြည့်ကြီးတယ်လဲဒါလေးလေးပဲသိဖို့လို့လို့တာပေါ့ဒီနှစ်ကံထဲမှာကြတော့ခွန်ကြီးတို့မိခင်ကကိုချင်းသီလကောင်းတယ်သီလတမာတိပညာရှိတယ်ဖခင်ကကိုချင်းတရားပြက်ပြားတယ်ဆိုလို့ချင်းမိခင်ကိုတတ်တဲ့ကံကပိုပြည့်ကြီးတယ်ဒီလိုမှမဟုတ်ဘဲနဲ့မိခင်ကကိုချင်းတရားတွေဖောက်ပြားတယ်ဖခင်ကသီလတမာတိပညာရှိပြီးတော့ကိုချင်းတရားကောင်းတယ်ဆိုလို့ချင်းဖခင်ကိုတတ်တဲ့ကံကပြည့်ကြီးပါတယ်လို့ဒီလိုစာပေမှာဖွင့်ပြပါတယ်နောက်တကမေခွန်းတစ်ခုမေးเสียရှိလာပြန်တယ်အရှင်ဘုရားမိခင်နဲ့ဖခင်ကကိုချင်းတရားအတူတူပါပဲကိုချင်းတရားတူနေတဲ့သီလသမာဓိပညာတူနေတဲ့မိခင်နဲ့ဖခင်ကိုနှစ်ဦးလုံးတကယ်လို့မြန်တက်မိပြီဆိုလို့ရှိရင်ဘယ်ကံကပိုပြည့်ကြီးတယ်လဲဆိုရင်အဲ့ဒါကတော့မိခင်ကိုတက်တဲ့ကံကပိုပြည့်ကြီးတယ်တဲ့ဘာဖြစ်လို့လဲမိခင်ကကျေးဇူးတွေသိပ်များလို့တဲ့လူလားမြောက်အောင်ပြုစုခဲ့တဲ့အခါမှာမိခင်ကအသက်ပေးပြီးတော့ဆွံ့လွတ်ခဲ့တဲ့အတွက်ကျေးဇူးပိုများတယ်သီလသမารီပညာရှိတာချင်းတူရင်တော့မိခင်ကိုတတ်တဲ့ကံကပို့ပြီးတော့ပြည့်ကြီးပါတယ်ဆိုပြီးစာပေမှာဖွင့်ဆိုထားပါတယ်ဒါကြောင့်မို့ဒီကံကြီး၅ပါးနဲ့နိယတမိစ္ဆာဒိဋ္ဌိကံကမကောင်းတဲ့ဘက်မှာကရုကကံကြီးမားတဲ့ကံကြံတဲ့ကုသိုလ်တွေအကုသိုလ်တွေဘလောက်ပဲလှုပ်လှုပ်ဟောဒီကံတွေဒါရှိနေတော့ဒီကံတွေကမုတ်ချအကျိုးပေးမယ်မုတ်ချငရဲကိုရောက်ရပါတယ်ကောင်းတဲ့ဘက်မှာလည်းပဲဇန်တရားတွေအားထုတ်ဖို့ရပြီဆိုရင်ဒါနသီလတွေဟာဒုတိယဘဝမှာတော့အကျိုးမပေးနိုင်တော့ဘူးနောင်ကြမှာဖွင့်တဲ့မှာကြိုးပေးတော့မယ်။အဲဇံရလို့ချင်းတော့ဒုတိယဇံရရင်ဒုတိယဇံဘုံမှာရောက်သွားတယ်။သူတို့ကလည်းပဲကောင်းတဲ့ဘက်မှာကရုကကံနေတဲ့။ဒါဆိုလို့ချင်းဘုန်းကြီးတို့ကရုကကံပိုင်းဆိုင်ရာမှာအလုံးနာလဲလောက်ပါပြီ။အဲ့တော့မျိုးသားတစ်ယောက်မျိုးသမီးတစ်ယောက်မှာကရုကကံဆိုတဲ့ကြီးမားတဲ့ကံကတော့ပြုမိခဲ့ပါပါ။ဗုဒ္ဓဘာသာဝင်တွေဖြစ်တော့ယခုခေတ်ဟာဝိပဿနာခေတ်ဖြစ်နေတော့ဇံတရားရအောင်အထောက်ဓာတ်ကြီးရှားသွားပါလိမ့်မယ်။နောက်ပြီးတော့မိခင်ဖခင်တက်တဲ့ကံတွေကလည်းပဲဗုဒ္ဓဘာသာဝင်တွေဖြစ်နေတော့ဒီကံကိုတော့ဘယ်သူမှကျွလွန်မိမယ်မထင်ပါဘူးတခါတည်းရန်ဘုန်းကြီးတို့တနေရာမှာတော့တွေ့ဘူးတာပေါ့ဘုန်းကြီးတို့တောနယ်တနယ်မှာသားတယောက်ကအမွေတောင်းတယ်သူကစီးပွားရေးဆင်မပြေဘူးဖခင်ကြီးကအမွေမပေးတဲ့အခါမှာဓာတ်နဲ့ထိုးလိုက်တဲ့အခါဖခင်ကြီးမှဒီဓာတ်တံရနဲ့ဘုန်းကြီးတို့မန္တလေးဆေးရုံကြီးမှာသွားတက်ရတယ်မန္တလေးဆေးရုံကြီးတက်တဲ့အခါမှာတလားလောက်အတွင်းမယ်ထင်ပါတယ်ဘုန်းကြီးထင်တာတော့အဲ့ဒီအတွင်းမှာဒီဖခင်ကြီးကဆုံးပါသွားပါတယ်ဒီဓာတ်ဒဏ်ရာနဲ့အဲ့ဒါမျိုးကလည်းပဲကိုယ့်ရဲ့လက်ချက်နဲ့ကိုယ့်ရဲ့လုံးလိုက်တဲ့ဒဏ်ရာနဲ့သေသွားရင်ဒါတွေကပိတုဂါတကကံထိုက်ပါတယ်ဒါမျိုးလေးတွေတော့တခါတည်းရန်မှာထူးထူးဆန်းဆန်းလေးတွေဖြစ်တတ်ပါတယ်ဒါကလည်းပဲအရက်သေးစားတောက်တဲ့အခါမှာလူမှန်မသိသူမှန်မသိစီးပွားရေးမဖြစ်တာစိတ်ညစ်က
ကိုယ်အတွက်အမွေမရလို့ဒေါသတွေဖြစ်ဒါမျိုးတွေဖြစ်တဲ့အခါတော့တခါတရံလေးတော့တွားပြီးတော့တွေးရတယ်ဒါမျိုးကသိရှားပါပါတယ်တသိမ်မှတယောက်ရှိခြင်းလဲရှိမှာပါရှိခြင်းပါလည်းပဲရှိပါလိမ့်မယ်ဒါမျိုးဆိုလို့ရှိရင်ဘုန်းကြီးပိတုကာထကကံထိုက်သွားတယ်လို့ပြောလို့ရတယ်ပေါ့ဒါမျိုးလေးတွေကသိပြီးတော့ကြောက်စရာကောင်းတယ်ဒါကြောင့်မို့လောဘဒေါသတွေကိုလောဘဒေါသဆိုတာတော့ပုထုဇဉ်တိုင်းရှိတော့ရှိက
စိုက်ဆယ်ပါးထဲမှာအဘိဇ္ဇာသူတစ်ပါးစီစဉ်နေကိုမတရားလိုချင်တဲ့လောဘဒေါသဆိုရင်လည်းပါဏာတိပါတသူတစ်ပါးတက်ကိုတက်တဲ့ဒေါသဒါတွေကတော့အပေကျစေနိုင်တဲ့ဒုစရိုက်တွေပေါ့ပုံမှန်သူ့လိုကိုယ်လိုလောဘဒေါသလေးဖြစ်တာကတော့သူ့အတူတခါတည်းရန်ဟောတိကံဖြစ်သွားတာပါပဲဒါကြောင့်မဒီကရုကကံတွေကဗုဒ္ဓဘာသာဝင်တွေရဲ့အတွက်သိပြီးတော့မဆိုင်တော့မဆိုင်ပါဘူးအခြားဘာသာဝင်တွေလည်းပဲမိဘရဲ့ယေရှုကိုသိနေကြတော့ဒီကံတွေဖြစ်ဖို့တော့အားနည်းပါတယ်ဒါပေမဲ့မဆိုင်နိုင်မဲ့လို့ယနေ့တရားဓမ္မတွေရွှေလေးပြတရားဓမ္မနဲ့တကွာတရားနာပရိသတ်တွေဘုန်းကြီးကသိစေခြင်းလို့ဒါတရားဟောပြီးတာဒါလေးကိုနာယူပြီးရင်ကိုယ်မှအသိဉာဏ်ပြည့်သွားတယ်ဆိုရင်ဒါဘဝတိုင်းဘဝတိုင်းအတွက်ပညာကြီးကြောင်းကျင့်တွေကိုကျင့်ရရောက်တယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ဒါလေးတွေကိုနာယူရပါတယ်မှတ်သားရပါတယ်ကဲကောင်းပြီဗုဒ္ဓဘာသာဝင်တွေဖြစ်နေတော့ကရုကကံကြီးမားတဲ့ကံကတော့မရှိဘူးကျန်တဲ့ကံ၃ပါးကျန်တဲ့ကံ၃ပါးပါလဲဆိုတော့နံပါတ်၁ကအာတန္နကံနဲ့သေဂာနီးမှာကပ်ပြီးတော့ပြုတ်လုတဲ့ကံသို့မဟုတ်သေဂာနီးမှာအောက်မေ့အမှတ်ရလာတဲ့ကံပေါ်လာတဲ့ကံပေါ့ဒါကိုအာတန္နကံလို့ခေါ်ပါတယ်နောက်တတိယကအာစိဏကံအာစိဏကံဆိုတာကနေ့စဉ်နေ့စဉ်ပြုတ်လုတဲ့ကံနေတဲ့အကုသိုလ်ဆိုလို့ရှိရင်လည်းပဲသူများအသက်တက်ပြီးတော့အသက်မွေးရတဲ့ပုဂ္ဂိုလ်ကနေ့စဉ်တက်ဟဲချက်ဟဲစီမံဟဲဒါဒီအကုသိုလ်တွေကိုအာစိဏကံလို့ခေါ်ရတယ်ကုသိုလ်ကောင်းမှုလုပ်တဲ့မျိုးသားမျိုးသမီးတွေလည်းပဲမနဲ့လင်းလိုက်မျက်နှာတက်ပြီးရင်မြတ်စွာဘုရားဝရှိခိုးတဲ့ညအိယာဝင်မှာနောက်ဆုံးအနည်းဆုံးသုံးချိန်ဝှက်ချတယ်မိဘတွေကိုတနေနေများပြုစုပေးတယ်တန်ခါတော်ရှင်မြတ်တွေကြွလာရင်ဆွန်လောင်းတယ်ဒါနေ့စဉ်လုပ်တဲ့အာစိဏကံလို့ခေါ်ပါတယ်ကတ္တကံဆိုတာကတော့ဒီဘဝမှာလည်းပဲအမတ်တမတ်ပြုလုပ်တဲ့ကံလေးတွေရှေးဘဝကကံလေးတွေဒါတွေဟာသောသောကကရုကကံအာတန္တကံအာစိဏကံဒီ၃မျိုးမရှိဘူးဆိုရင်တော့ဟောဒီကတ္တကံကနောက်ဘဝမှာအကျိုးပေးပါတယ်တကယ်လို့ရှေ့၃မျိုးရှိနေကတ္တကံကနောက်ဘဝမှာအကျိုးမပေးသေးပါဘူးနိဗ္ဗာန်မရောက်မချင်းတော့တဘဝတဘဝမှာတော့အကျိုးပေးနိုင်တယ်ပေါ့အဲ့တော့အရေးကြီးတာလေးကိုပြောရရင်အာတန္တကံနဲ့အာစိဏကံနဲ့ကရုကကံကြီးလေးတဲ့ကံမရှိဘူးဆိုရင်အာတန္တကံအာစိဏကံကတော့ပုံကိုယ်တွေတော်တော်များများရှိနေကြတာဒီနှစ်ကံအကြောင်းကိုခေါင်းကြီးနည်းနည်းလေးထပ်ပြီးတော့ပြောပေးပါမယ်အဲ့တော့ဒီအာတန္နကံအာစိဏကံတစ်ခုမှာဘုရားတို့အာတန္နကံဆိုတာသေဂာနီးမှာပြုတ်လုတဲ့ကံသေဂာနီးသောနဲ့မျောနေတဲ့ချိန်မှာပဝန်းကျင်ကမိဘတွေသာသမီတွေကဝိုင်းပြီးတော့ကုသိုလ်လုပ်ပေးတဲ့ကံဒါမှမဟုတ်သေဂာနီးမှာကိုယ်လုပ်ခဲ့တဲ့ကုသိုလ်တွေကိုစိတ်ထဲမှာပေါ်လာပြီးတော့အမှတ်ရတဲ့ကံကိုအာတန္နကံလို့ခေါ်တယ်နေ့စဉ်နေ့စဉ်ပြုတ်လုနေတဲ့ကုသိုလ်ကောင်းမှုနေ့စဉ်နေ့စဉ်ပြုတ်လုနေတဲ့အကုသိုလ်ကောင်းအကုသိုလ်တွေဒါတွေကိုအာစိဏကံလို့ခေါ်တယ်အဲ့တော့ကောင်းပြီကရုကကံကြီးလေးတဲ့ကံကတော့မရှိတာသေးကြပြီဒီကံမရှိဘူးဆိုရင်နေ့စဉ်ပြုလုပ်တဲ့ကံနဲ့သေကံနီးမှာပြုလုပ်တဲ့ကံသို့မဟုတ်သေကံနီးမှာအမှတ်ရလာတဲ့ကံတစ်ခုဟာဘယ်ကံကဒုတိယဘဝမှာအကျိုးပေးတယ်လေဘယ်ကံကအာကြီးတယ်လေလို့ဒါလေးသိစရာရှိလာတယ်အဲ့တော့ခေါင်းကြီးတို့အာကြီးတာကတော့အာကောင်းတာကတော့နေ့စဉ်ပြုလုပ်တဲ့ကုသိုလ်ကံနေဒါရီရပူအာကောင်းပါတယ်သူများတက်တက်ပြီးတော့တမွေးတယ်ဆိုရင်လည်းသူများဥစ္စာခိုးပြီးတော့တမွေးတယ်ဆိုရင်လည်းအဲ့ဒီလိုအမြဲတမ်းလုပ်နေတဲ့အကုသိုလ်တွေဟာအာစိဏကံဒီကံကပို့ပြီးတော့အာကြီးတယ်အာကောင်းတယ်အာတန္နကံဆိုတာတေကံနီးမှာကပ်ပြီးတော့ပြုလုပ်တဲ့ကံဒီကံကတော့အာနေပါတယ်သို့တော့ဒီနှစ်ခုရှင်လာတဲ့အခါမှာတေကံနီးမှာဒုတိယဘဝမှာဘယ်သူကအရင်ကြိုးပေးတယ်လဲအာကြီးတဲ့အာစိဏကံကအရင်ကြိုးပေးသလားအာနေတဲ့အာတန္နကံကအရင်ကြိုးပေးသလားဒါလေးကပြဿနာရှိလာတယ်အဲ့တော့စာပေမှာခေါင်းကြီးတို့အများစုပေါ့နော်ရေပုံရနီးလို့ခေါ်တာပေါ့အဲ့တော့ဇာပိမအာစိဏကံနေစဉ်ပြုလုပ်တဲ့ကံကအာကြီးပေမဲ့တဲ့တေဂာနီးမှာပြုလုပ်တဲ့ကံကအရင်ကြိုးပေးတယ်တဲ့ဒုတိယဘဝနောက်သေးပြီးတဲ့နောက်ဘဝကြရင်ဒီအာတန္နကံတေဂာနီးပြုလုပ်တဲ့ကံကြောင့်မို့ကောင်းတဲ့ဘဝမကောင်းတဲ့ဘဝရောက်ရတယ်တဲ့သူကအာနေပေမဲ့လို့အရင်ကြိုးပေးတယ်ဒါလေးကထူဆန်းနေပါတယ်ခေါင်းကြီးတို့ဇာပိမဥပမာဘာနဲ့ပြလဲဆိုတော့နွားချံကြီးတစ်ချံမျက်စိနဲ့မြင်ကြည့်လိုက်နွားချောင်းသားတစ်ယောက်ကညနေမှာနွားတွေတိမ့်လာပြီဆိုတဲ့အခါမှာနွားချံလေးကိုနွားတွေမောင်းသွင်းလိုက်တယ်သွင်းလိုက်တဲ့အခါမှာအင်မတန်မှအာကြီးတဲ့တံမာဖြက်လက်တဲ့နွားတွေကအရင်နွားချံလေးကိုဝင်သွားကြပါတယ်။အာနေနေတဲ့နွားအူကြီးတွေဘာကြီးတွေကနောက်ကျမှနွားချံလေးကိုဝင်ရပါတယ်။အဲ့တော့မနဲ့လင်းလာလို့တခါစက်ချက်ကိုနွားကြောင်သားကနေပြီးတော့ပြန်ထုတ်တော့မယ်ဆိုရင်ဘယ်နွားတွေကအရင်ထွက်မလဲဆိုတော့
Now ma wen ne nwa chan paw wa ma yet ni de a ne ni de nwa o yi ya chan wa ne ni ni de twa tu wa ni a jin twa ya de de jan ne tan ma phet de nwa ri ya ko de ma yauk ni de twa naw ma twa ya de a ri lo ba be de a sain ne kan a tan ne kan na khu ma ni sin pi lo de kan ni ya a ji da ro man ne de do do te ga ni ma pi lo de kan a te ga ni zo ne marana tan na zo ne ni ni de twa dutiya bwa ma จ้ะรออะนี่เตกานี้ปิลุเตกันจอกก้องเนี่ยกว่าไม่ก้องเนี่ยกว่ายောက်ผู้อย่าปูพี่รอ50เด้สุบิรอซาไปมาพ่นสู่บาเด้บ่งนี้ดิซ้อๆว่าตะดาวตะดาเมเด้เมกงอ่ะอะห่าบาเว้เออตูอ่ะนี่ปิรอ50กุตุฤหลุ่นนี่เด้ดายแม้ลุเตกานี้มาไม่ก้องน่ะเลยถิ่นไล่เตะด้วยตะเสเตยเผ็ดตัวเด้อเปเลบ้ายောက်ตัวเด้50ปิลุเตกุตุฤหล่ะกาผิดยอล่ะ နေစဉ်လောက်ရတာလက်ကားဖြစ်ရောပေါ့ပို့သူ့ရဲ့သဘောတရားရပေးရနေပြီးတော့သူ့ကိုမေးကြတာကိုသူကပြန်မေးတာပါအဲ့တော့ဘုန်းကြီးတို့ဒါလေးကိုဇလန်းလေးနဲ့ပြန်ကြည့်ကြည့်လိုက်နေစဉ်လောက်တဲ့ကုသိုလ်တွေကလက်ကားဖြစ်သလားမှန်တော့မှန်တာပေါ့တေဂာနီမှာထင်လာတဲ့ကံသို့မဟုတ်တေဂာနီလောက်တဲ့ကံတွေကနည်းနည်းလေးပဲလို့နောက်ဘဝရောက်တဲ့အခါကျသူကအရှင်ကြိုးပေးတာတော့မှန်တယ်ဘုန်းကြီးတို့ဇလန်းလေးတွ
mati de. Shintona mati ya tuye pagin ya palo ne ta muidle de tuwa ro dhamma kati ga shin han ro da ba phit ni de. Do do tuye pagin ya palo ne ta muidle su ro khwe mou so bo. Khwe ri ba de yong ni lai de. Khwe ri ba tin ni wet pi do ma ja mi do kala ma tu ba phit le su ro yoga vedana ri ne atat ji la de kha ma te ya nyong saung ma le ya de bo. Le ya de kha ma tu เตกานี้มาบานมิตรนี่ทินลาเลยสุดตุกูคุยเนี่ยนี่วายขึ้นไปแล้วไล่เตะหาดิฮะฉิตตาโตนะเยคุยดิกูมองเปบ่าวฉิตตาโตนะเยคุยดิกูมองเปบ่าวสุบิรอะดิไอ้หยาบ่มาเลยเนี่ยพยองกระทั้นถะไปแล้วอ๋อนี่รอดแล้วเออตุตาอุเซนนี่บาผิดโหลเลยง้าโหคุยเนี่ยไล่นี่เด้คุยเนี่ยเต็นไล่ไปแล้วซวยนี่เด้สุบิรอเปล่าไล่คํามาตุ้ยเยตากะสะตัดไปแต่สุดอ๋อง้าเยอุเซนนี่ขมิรออีรอ เตยได้คําเยรอจ่าတော့มาပဲဆိုပြီးတော့ပြီးသွားတယ်ပြီးတော့ဘာလို့ပေးတယ်လဲလို့ဆိုတော့เจ้ามาရှိတဲ့ကိုရင်နေဦးဇင်းနေဦးပန်းနေပါတယ်ရှာခိုင်းလိုက်တယ်ပန်းနေပါတယ်ရှာခိုင်းပြီးတော့ဇေဒီတော်ပေါ်မှာမြတ်စွာဘုရားကိုပန်းနေပူဇော်ပြီးတော့အဲ့ဒီဦးဇင်းကြီးကိုသူ့ရဲ့ဖခင်ကြီးဖြစ်တဲ့ဦးဇင်းကြီးကိုကရင်လေးနဲ့ဇေဒီရင်ပြင်တော်ပေါ်မှာရွှေ့ပြီးတော့အာယုန်လေးပြောင်းလာအောင်ခ
ကျောင်းတိုင်အတွက်ဂတိကောင်းအောင်လို့မြတ်စွာဘုရားအာယုန်ကြီးထင်အောင်ပေးရနေပြောပေးတယ်အဲ့ဒီချိန်မှာတတိတွေမေ့မျောနေရနေပြီးတော့ပန်းနံလေးတွေမြတ်စွာဘုရားကျောင်းလေးတွေကြားလာတဲ့အခါမြတ်စွာဘုရားကိုကြီးညိုစိတ်တွေပေါက်လာတဲ့ချိန်မှာအဲ့တော့သူကဘာတွေထပြီးတော့အော်တယ်လဲဆိုတော့ဟဲ့ချက်သားတော်နာရဲ့နေရာလေးပေးပါဦးဆိုပြီးတော့ထပြီးတော့ပြောလိုက်တယ် ပြောတော့ဥဇင်းကြီးဘာဖြစ်လို့လဲလို့မေးတော့တင့်ရဲ့မေတော်တွေလာနေတယ်တဲ့တင့်ရဲ့အမေတွေလာနေတယ်နေရာလေးပေးလိုက်ပါဦးဆိုတော့အဲ့တော့ရှင်သောနာကဩငါ့ရဲ့ဥဇင်းကြီးနတ်ပြည်အာယုန်ထင်ပြီးတော့နတ်သမီးတွေလာတာကိုပြောတာဆိုပြီးတော့အဲ့ဒီအချိန်မှာသူ့မှာစိတ်သက်သာရရသွားပါတယ်ဥဇင်းကြီးလည်းပဲအဲ့ဒီလိုမြတ်စွာဘုရားရဲ့အာယုန်တွေထုံပြီးတော့ပြန်တော်မူသွားတဲ့အခါမှာနတ်ပြည်ကိုရောက်သ
တယ်။နောက်ပြီးတော့မိမိတို့ပဝန်းကျင်မှာလည်းပဲနေစဉ်ကုသိုလ်ကောင်းမှုပြုလုပ်နေတယ်။ဒါ ਈ မဲ့လို့ပေကာနီမှာသာသမီတွေကမဆင်မခြင်းနဲ့အော်ဟစ်ငိုယူအမွေတောင်းတာတွေပြဿနာတွေရှုပ်စိတ်တွေရှုပ်ပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ခဲ့ပြီမဲ့လို့ပေကာနီမှာဒီအာယုံလေးကပ်ကနေထင်ပြီးတော့မကောင်းတဲ့တစီတရေဘဝမကျွတ်လွတ်တဲ့ဘဝရောက်ခဲ့တာလေးတွေလည်းသူတို့ကြားဘူးပါလိမ့်မယ်သူရဲ့ပဝန်းကျင်မှာ။ဒါကြောင့်မို့စောစောကမေးခွန်းကိုမေးတာပါနောက်တစ်ချက်ကဘုန်းကြီးတို့စာပေမှာဘာသွားတွေ့ရတယ်လဲဆိုတော့ဒီမေခွန်းရဲ့ဖြေလေးပေါ်လာပါလိမ့်မယ်အဲ့တော့စာပေမှာဘုန်းကြီးတို့ကောသလမင်းကြီးဆိုတာတာဝတိပြည်မှာဌိနံအုပ်ချုပ်မင်းလုပ်ခဲ့ပါတယ်တာဝတိပြည်မှာဌိနံအုပ်ချုပ်မင်းလုပ်တဲ့ကောသလမင်းကြီးမှာဘုန်းကြီးတို့အင်မတန်မှလိမ္မာထက်မြက်တဲ့မိဖုရားကြီးတစ်ပါးရှိတယ်မန္လိကာဒေဝီတဲ့ဘုန်းကြီးတို့ကောသလမင်းကြီးအာတရိတဒါနအတူမရှိတဲ့ဒါနတွေတရက်ထဲနဲ့14ကလေးလောကုံအောင်လှူဒန်းပြီးတော့အာတရိတဒါနဘုရားရှင်တဆူရဲ့လက်ထက်မှာတခါပဲပေါ်တဲ့အသရိတဒါနာကြီးကိုကောသလမင်းကြီးလှူတဲ့အခါမှာမန္လိကာဒေဝီမိဖုရားကြီးဟာစီမံတဲ့ပုဂ္ဂိုလ်မန်နေဂျာဖြစ်ခဲ့ပါတယ်။သူကနေဘလို့လုပ်ဉာဏ်ပညာထက်မြက်တော့သူကပဲဦးစီးပြီးတော့လုပ်ပေးရပါတယ်။အဲ့တော့အဲ့ဒီလိုကုသိုလ်တွေလည်းပဲမန္လိကာဒေဝီလုပ်ခဲ့တယ်။နောက်ပြီးတော့မြတ်စွာဘုရားကြီးသွားပြီးတော့တရားတော်တွေနားတယ်။ဉာဏ်တော်တွေကိုလည်းပဲအိမ်မှာပင့်ပင်ပြီးတော့ဆုံးကတ်တယ်။
အဲ့တော့မိဖုရားကြီးနေရွာဆန်တဲ့အခါမှာဘာဖြစ်သွားတယ်လဲမေးရင်အဝိဇ္ဇငရဲ့ရောက်သွားရပါတယ်ခွန်ကြီးတို့အဲ့တော့နေစဉ်အတိတ်ဒါနတွေလည်းလုပ်ရတယ်မြတ်စွာဘုရားတန်မှာလည်းပဲတရားနာတယ်မြတ်စွာဘုရားတန်တရားနာပြီးတော့တန်ဃာတော်ရှင်မြတ်တွေဖျားမှုရှိတဲ့တန်ဃာတော်ရှင်မြတ်တွေလည်းပဲအငြင်းတန်းဆုံးကတ်တယ်ဒါမှမဟုတ်သေတဲ့အခါမှာအဝိဇ္ဇငရဲ့ရောက်သွားတယ်ရောက်သွားတဲ့ဒီမေလို့ခွန်ကြီးတို့ဘာထူးခြားချက်သွားရှိတယ်လဲဆိုတော့အဝိဇ္ဇငရဲ့မှာ9ရက်ပဲကြာပြီးတော့စွတည်ပြီးတော့တူတီတာလက်ပြီးပြန်ရောက်သွားပါတယ်ဝီစီငရဲ့မှာ9ရက်ပဲကြာတယ်တဲ့အဲ့တော့ဒီဇလန်းလေးကိုလည်းပဲဆောဆောကတက်ကနာဘူးကိုပေါက်ပါတယ်ဒါတွေကြောင့်လို့မေးတယ်လို့ဘုန်းကြီးယူဆပါတယ်အဲ့တော့ဒီနေရာမှာဘုန်းကြီးတို့ပြန်ပြောရမယ်ပေါ့အဲ့တော့နေစဉ်ပြုလုပ်ခဲ့တဲ့အာစိန်ကံနေရာအာကြီးတယ်တခါတည်းရန်သေးကဏ္ဍီမှာပြုလုပ်တဲ့ကံသို့မဟုတ်သေးကဏ္ဍီမှာလုပ်ခဲ့တဲ့အမှတ်ရတဲ့ကံနေရာဘုန်းကြီးတို့အားနေပါတယ်မလိကာဒေဝီမိဘုရားကြီးဆိုရင်တသက်လုံးကုသိုလ်တွေလုပ်ခဲ့ပါတယ်တို့တော့တေဂာနီမှာသူကာမိတုမိစ္ဆာသာရကံလေးတခါကျူးလွန်မိတယ်။ကာမိတုမိစ္ဆာသာရကံလေးကျူးလွန်တာကိုသူကကောသလမင်းကြီးရဲ့မေးတဲ့အကမှာလှည့်ပတ်ပြီးတော့နည်းနည်းလေးလိန်ပြောခဲ့တဲ့အကုသူလည်းရှိခဲ့တယ်။အဲ့ဒါလေးကသူကကောင်းခဲ့တဲ့ပုဂ္ဂိုလ်ဆိုတော့တေဂာနီမှာဒါကြီးဆွဲပြီးတော့ပူလောင်မှုဝိပရိတာရာနှလုံးမသားမရာတာတွေနောင်တတွေနှိပ်ဆက်ပြီးတော့ကုသိုလ်တွေအများကြီးလုပ်ခဲ့ပြီးမယ်အဝိဇ္ဇငရဲ့ရောက်သွားရပါတယ်။ဒါမှမဟုတ်ခေါင်းကြီးတို့နည်းနည်းစဉ်းစားကြည့်ပေါ့နော်။အဲ့တော့သူဟာမလိကာဒေဝီမိဖုရားကြီးဟာကုသိုလ်တွေအမြဲတမ်းလုပ်ခဲ့တယ်အကုသိုလ်တွေကတစ်ချက်တည်းပဲသွားလုပ်ပြီးတော့ဒီအကုသိုလ်တွေကတေဂာနီမှာသူ့ရဲ့နှလုံးသားထဲမှာပေါ်လာတယ်မကြည်မသာဖြစ်ပြီးနောင်တရလာတဲ့အတွက်အဝိဇ္ဇငရဲ့ရောက်ရတယ်သို့တော့ဘလောက်ကြာအောင်ဖြစ်တယ်လဲဒါလေးနည်းနည်းစဉ်းစားဖို့လိုတယ်ခုနှစ်ရက်ပဲဖြစ်ပါတယ်ခုနှစ်ရက်ပြည့်တဲ့နေ့မှာသုတေစိတ်ကြပြီးတော့တုတိတာနဲ့ပြီးရောက်သွားတယ်လို့မြတ်စွာဘုရားကပြန်ပြီးတော့ဟောထားတာရှိပါတယ်အဲ့တော့ဒီနေရာမှာခွန်ကြီးတို့စောစောကတည်းကမေးတယ်လို့ပေါ့နေစဉ်ကုသိုလ်တွေလုပ်နေတဲ့တေဂာနီမှာအမှတ်တမဲ့မကောင်းတာလေးလုပ်မိတဲ့အတွက်အပင်ငရဲ့ကြတယ်အဲ့တော့ဒီလိုလိုလုပ်တဲ့ကုသိုလ်တွေကလကားဖြစ်သလားမဖြစ်ပါဘူးခေါင်းကြီးတို့တေဂာနီမှာပြုလုပ်တဲ့ကုသိုလ်ဟာမရဏတဏ္ဍာသောတေဂာနီဖြစ်တဲ့အတွက် तू ကအရင်အကျိုးပေးပြီပဲလို့ကိုကအကုသိုလ်နည်းနည်းလေးလုပ်လို့ရှိရင်ဖြစ်ရဘဝအပယ်လေးပါးမှာတက်တန်းတူတူလေးနဲ့စွတ်တည်ပြီးတော့ကောင်းတဲ့ဘဝပြန်ရောက်ရတယ်ဆိုတော့ဒါလေးကိုခေါင်းကြီးတို့ရေရှည်ကြည့်ဖို့လိုပါတယ်အမှတ်တမဲ့လေးခဏလေးကြည့်ရင်တော့ဟာကောင်းတာတွေလုပ်ပြီးငရဲ့ရောက်ရတယ်ဟိုမိုးဆိုးကြီးရလည်းပဲဦးစင်းကြီးရလည်းပဲမကောင်းတာတွေတစ်တလုံးလှုပ်ပြီးမှ냅ပြီးရောက်ရတယ်ဆိုတော့စိတ်ထဲမှာဒီလောက်ကလေးကြည့်ရင်တော့ဟုတ်တယ်နေစဉ်လှုပ်ရတာတွေကလကားဖြစ်တယ်လို့ထင်စရာရှိတယ်သို့တော့ကိုကနေပြီးတော့ကုသိုလ်တွေများများလှုပ်ပြီးအကုသိုလ်တွေနည်းနည်းလေးလုပ်မိတယ်ဒီအကုသိုလ်ကလည်းပဲခေါင်းကြီးတို့နှလုံးမသွင်းမဲနဲ့ဖာတိပါဒာနေပြီးကုသိုလ်တွေကိုနှလုံးသွင်းလိုက်ရင်အကျိုးမပေးပါဘူးမလိကာဒေဝီမိဖုရားကြီးကအဲ့ဒါကအကုသိုလ်တွေနည်းပြီမလို့ဓာကြီးကိုဆွဲလန်းနေတဲ့အတွက်သူလိန်ကြီးဓာကြီးကာမိတမိစ္ဆာသရကံလေးနည်းနည်းလေးကျူးလွန်မိတာ၄ဓာရီပေါ်လိုက်တဲ့အတွက်ငရဲရောက်သွားရတာသို့တော့အကုသိုလ်ကံနေတဲ့အခါမှာငရဲမှာကြာရှည်နေလို့မရပါဘူးသုတေစေကြပြီးတော့တုတိတာနဲ့ပြီးရောက်သွားတယ်ဆိုတော့ဒါလေးဟာဘုန်းကြီးတို့နေ့စဉ်လုပ်ခဲ့တဲ့ကုသိုလ်ကံတွေကပြန်ပြီးတော့အကျိုးပေးသွားတယ်ဆိုတော့ဒါထင်ရှားပါတယ်စောစောမိုးဆိုးကြီးလည်းပဲဘုန်းကြီးတို့ဦးစင်းကြီးလည်းပဲပြန်တော်မူသွားတော့နေ့ပြီးရောက်တယ်နတ်ပြည်မှာသူဟာကုသိုလ်ကောင်းမှုဆက်မလုပ်ဘူးတရားမနာဘူးစသဖြင့်ကုသိုလ်မလုပ်ဘဲနဲ့ဒီလိုလေးနေသွားလို့ရှိရင်နတ်ပြည်မှာအဲ့ဒီဦးဇင်းကြီးကတက်တန်းစေနေရပါမလားဒါကတော့စာပေထဲမှာမပါလို့ခွန်ကြီးတို့ပြောလို့မရဘူးပေါ့စာပေကတော့ဒီကုသိုလ်ကြောင့်နတ်ပြည်ရောက်တယ်ဒါတော့ပဲပါပါတယ်သို့တော့ခွန်ကြီးတို့ကခုနမန္တိကဒေဝီမြေဘုရားကြီးကိုနီးမိပြီးတော့ကြည်လိုက်နတ်ပြည်မှာရောက်တာဟုတ်တယ်သူကုသိုလ်လေးကနည်းနည်းလေးနဲ့ရောက်သွားတော့နတ်ပြည်မှာဘလောက်ကြာအောင်ဖြစ်မလဲနေပြီမှာဘုန်းကြီးတို့ကုသိုလ်ဆက်ပြီးတော့သူမလုပ်ဖြစ်ဘူးမေးလျော့ပြီးတော့တရားအထုံးမှုတွေမလုပ်ဘူးဆိုရင်သူကုသိုလ်လေးကကုန်ပြီးတော့ချက်ချင်းနတ်စုတည်ကြပြီးတော့အငဲအပယ်လေးပါးမှာပြန်မကြဘူးလို့ဘယ်သူပြောနိုင်မလဲဘုန်းကြီးတို့နတ်တွေစုတည်ခြင်းရဲ့အကြောင်းလဲမှာကံမက္ခယာဆိုတာတစ်ချက်ပါပါတယ်တချို့ကတက်တန်းစီတက်တန်းကုန်လို့စုတည်ကြတယ်လို့တချို့ကတက်တန်းတော့မစီသေးဘူးသို့တော့လုပ်ခဲ့တဲ့ကုသိုလ်ရဲ့နည်းလွန်းနေတဲ့အတွက်ချက်ချင်းအဲ့ဒီကံကုန်လို့ချင်းချက်ချင်းပြန်ပြီးတော့စုတည်ရတယ်ဆိုပြီးတော့လက်စုတည်ခြင်းရဲ့အကြောင်းလေးပါတဲ့မှာကံမက္ခယကံလေးကုသိုလ်ရဲ့နည်းနည်းလုပ်ခဲ့တယ်အဲ့ဒီနည်းနည်းလေးဟာနတ်ပြည်ဖြစ်ပြီးတော့ချက်ချင်းပြန်ပြီးတော့မကြဘူးစုတည်ပြီးတော့အပင်ငယ်ပြန်ကြရတာဒါမျိုးတွေလည်းပဲရှိနိုင်ပါတယ်ဒါကြောင့်မို့ခွန်ကြီးတို့ဒါတွေရဲ့ရေရှည်ကြည့်လို့ရှိရင်အမြဲတမ်းလုပ်တဲ့ကုသိုလ်တွေကအလတ်တမဖြစ်ဘူးအကုသိုလ်လေးနည်းနည်းလုပ်ပြီးလို့အပယ်ငရဲမှာဒါမှမဟုတ်အပယ်လေးပါးမှာတစီတရေတွေမှာဖြစ်တယ်ဆိုရင်လည်းပဲခဏပဲဖြစ်မယ်အမြတ်တမ်းပေးဘူးလို့ကြွ့ရင်ခဏလေးနဲ့ကြွ့တမ်းဝင်ပြီးတော့ကောင်းတဲ့ဘဝပြန်ရောက်တယ်ဆိုတော့ဒါထင်ရှားပါတယ်ဘုန်းကြီးတို့လူဘဝမှာလည်းပဲကြည့်လိုက်ပေါ့တချို့တထေသားလေးတွေလာပြီးတော့လူဖြစ်ကြဒါမှမဟုတ်တက်တန်းလေးရဲ့တစ်နှစ်တောင်မပြည့်သေးဘူးဆုံးပါသွားတယ်ဆိုတာသူ့ရဲ့ကုသိုလ်ကံဟာအားနည်းတယ်ဆိုတဲ့အဓိပ္ပာယ်ရောက်ပါတယ်ဒါနတွေအားနည်းကြီးပေမဲ့လို့သီလသူများတက်တက်ခဲ့တာတွေများတဲ့အတွက်တထေသားတော့လာဖြစ်ပါရဲ့ပစ္စည်းဥစ္စာတော့အင်မတန်ကြီးမားပါရဲ့သို့တော့တချို့
လူဖြစ်အောင်တော့မနေရဘူးခဏတဖြုတ်နေတချို့ကိုယင်ဘကိုယ်ဝန်ဘဝမှာပဲပြတ်ကြပြီးတော့ဆုံးပါသွားတယ်ဆိုတာဒါတွေကကောင်းတဲ့ဘဝရောက်တဲ့အခါတော့ရောက်တယ်သို့တော့အကုသကံတွေများပြီဆိုရင်ကြာရှည်နေလို့မရဘူးဆိုတာဒါလေးကိုသဘောပေါက်လို့ရှိရင်ဘုန်းကြီးတို့အာလုံစောစောကမေးတဲ့မေးခွန်းဟာအာလုံပြေလည်သွားနိုင်ပါတယ်နေ့စဉ်လုပ်တဲ့ကုသိုလ်တွေကလည်းအလတ်အမဖြစ်ဘူးအကုသိုလ်တွေနည်းနည်းလုံးပြီလို့နည်းနည်းလေးသွားပြီးတော့တစေတရေဘဝအပယ်လေးပုံမှာဖြစ်ရလည်းပဲတက်တန်းမရှိဘူးခဏလေးစွတ်တည်ပြီးတော့ကောင်းတဲ့ဘဝပြန်ရောက်ရတယ်တဲ့နေ့စဉ်အကုသိုလ်တွေကအများကြီးပြုလုပ်တယ်တေဂာနိမှာကုသိုလ်တွေလုပ်ပြီးတော့ကောင်းတဲ့ဘဝရောက်ရင်လည်းပဲအဲ့ဒီလိုပုံကမျိုးကလူဖြစ်လည်းပဲတက်တန်းမရှိဘူး၊နတ်ဖြစ်လည်းတက်တန်းမရှိဘူးခဏလေးစွတ်တည်ပြီးတော့မကောင်းတဲ့ဘဝပြန်ရောက်ရတယ်ဆိုတာရေရှည်တွေးကြည့်လိုက်လို့ရှင်ဘုန်းကြီးတို့နေ့စဉ်ပြုလုပ်တဲ့အစိမ့်နကံတွေဆိုတာအလားအတမဖြစ်ပါဘူးဒါကိုသဘောပေါက်သွားလို့ရှင်စောစောကမိစ္ဆာယူသဘောမျိုးတွေဖြစ်သွားနိုင်ပါတယ်စောစောကတခါလည်းပဲ तू ကမေးတာမဟုတ်ပါဘူးသူ့ကိုဒီလိုပတ်ဝန်းကျင်ရဲ့မေးခွန်းတွေမေးလာကြတယ်အဲ့တော့နေ့စဉ်လုပ်တဲ့ကုသိုလ်တွေကလကားဖြစ်ရောပေါ့ဆိုတာမေးခွန်းတွေမေးတဲ့အတွက်ဘုန်းကြီးကိုမေးတယ်ဘုန်းကြီးကဒီလိုပြန်ပြီးတော့ဖြေရှားလိုက်တယ်အလဟတ္တမဖြစ်ပါဘူးဒါတွေကရေရှည်ကြည့်လို့ကျင်တန်တရာဆိုတာဘုန်းကြီးတို့တဘဝတည်းနဲ့ပြည့်အားထုတ်နိုင်ရင်တော့ကောင်းတာပေါ့ပါရမီမပြည့်သေးလို့တန်တရာထဲမှာကျင်လည်နေလို့ရှိရင်ဒါတွေဟာအကျိုးပေးပါတယ်အကုသိုလ်နည်းလို့ရှိရင်မကောင်းတဲ့ဘုံရောက်လဲတက်တန်းတူတူလေးနဲ့ကျွတ်လို့ပြီးတော့ကောင်းတဲ့ဘဝပြန်ရောက်ရမယ်ဆိုတာဒါလေးကိုသဘောပေါက်လို့ရှိရင်နေ့စဉ်လုပ်ဖို့အရေးကြီးတယ်ဆိုတာအားလုံးသဘောပေါက်လောက်ပါတယ်ဒါကြောင့်မို့အာတန်ကံအာစိန်ကံနေ့စဉ်လုပ်တဲ့ကံနဲ့တေဂာနီးမှာပြုလုပ်တဲ့ကံသို့မို့တေဂာနီးမှာအမှတ်ရတဲ့ကံဘယ်ကံကအရေးကြီးတယ်လဲမေးအာစိန်ကံကပို့ပြီးတော့အားကောင်းပြီးတော့အရေးကြီးတယ်တေဂာနီးမှာပြုလုပ်တဲ့ကံကတခါတည်းံချွတ်ချော်တတ်ပေမဲ့ရေရှည်မခံစားရဘူးဆိုတာဒါလေးသဘောပေါက်လို့ရှိရင်ဒီမေခွန်တစ်ချက်ရဲ့အဖြေအားလုံးပြေလည်လောက်ပါပဲနောက်ဒုတိယတစ်ချက်ကဘာလဲဆိုတော့စောစောကပေါ့မနစ်ကတက္ကမကြီးတွေနဲ့တိုက်ဆိုင်နေတယ်ဒီစက်တင်ဘာလမှာမေတ္တာတုပရိတရားတော်ရဲ့စွမ်းအားဟာကြီးမားပါလျက်ဘာဖြစ်လို့တန်ဃာတော်ရှင်မြတ်တွေဒုက္ခကိုခံစားရပါတလဲမေတ္တာရဲ့စွမ်းအားမရှိတော့ဘူးလားမယုံကြည်ရတော့ဘူးလားဒါမျိုးလေးတွေမေးလာတဲ့အတွက်ဘုန်းကြီးကဒါလေးကိုလည်းပြေအောင်ပြန်ပြီးတော့ဖြေပေးပါမယ်ဘုန်းကြီးတို့ဒါလေးကိုဖြေဖို့အတွက်ဘုန်းကြီးတို့မြတ်စွာဘုရားရှင်လက်ထက်ကဖြစ်ပျက်ခဲ့တဲ့ဇလံလေးတစ်ခုကိုဘုန်းကြီးပြောပြမယ်ဘုရားရှင်တာဝတိပြည်မှာတရင်သုံးတဲ့အခိုက်မှာတာဝတိမြို့မှာဇနီးမောင်နှံနဲ့မိသားစုပေါ့တစုရှိတယ်သူတို့ကဘာလို့လှုပ်တယ်လဲဆိုတော့ကြောက်သွေးတဲ့အလုပ်ကိုလှုပ်ကြတယ်ခုခေတ်မှာကြောက်သမားတွေလိုပေါ့ကြောက်သွေးတဲ့အလုပ်ကိုလှုပ်ပြီးတော့သူတို့အိမ်မှာလည်းပဲရဟန်းတော်တစ်ပါးအမြဲတမ်းဆုံးခံကြွားတယ်ဆက်နှစ်နှစ်လောက်ကြာသွားပြီအဲ့ဒီရဟန်းတော်ကလည်းပဲရိုးရိုးရမ်းမဟုတ်ရဟန္တာရှင်မြတ်ပါနေစဉ်ဆုံးခံကြွလာတယ်သူတို့ဇနီးမောင်နှံကလည်းပဲဒီရဟန်းပေါ်မှာတိတ်ပြီးတော့ကြည်ညိုပြီးတော့မိဘလိုသဘောထားပြီးတော့အာယုံစွန်နေလည်းပဲကက်လူစရာရှိတာလူဝါဆိုတင်ကန်းကက်စသည်ဖြင့်ကုသိုလ်မှန်သမျှတရားနာတာအစအကုန်လှုပ်ကြတာပေါ့အဲ့တော့မိသားစုလိုရင်းနှီးပြီးတော့တိတ်ကြီးညိုကြတယ်တနေ့တော့အဲ့ဒီရဟန်းတော်ရှင်မြတ်ဆုံးပြန်ကြွလာတဲ့အချိန်မှာကြောက်သွေးသမားကဘာလုပ်နေတယ်လဲဆိုတော့ဘုန်းကြီးတို့ခုခေတ်လိုဆိုရင်တော့ကြက်သားတွေပါဒီကင်နေတယ်ပေါ့အသားတွေထိခုတ်နေတယ်အဲ့ဒီအချိန်မှာကောသလမင်းကြီးကလည်းပဲသူ့ရဲ့ဗရမယာယတနာတစ်ခုကိုသွေးဖို့ဆိုပြီးတော့မင်းချင်းတစ်ယောက်ကိုပို့ခိုင်းလိုက်တော့ကြောက်သွေးသမားကလွယ်တကူပဲလက်မှာပေးနေတဲ့သွေးတွေနဲ့ဗရမယာကိုခံယူပြီးတော့အဲ့ဒီနေရာမှာတောင်းလေးပေါ်မှာတင်ထားလိုက်တယ်အတင်ထားပြီးတော့သူကလက်သွားဆေးပြီးတော့ဗရမယာတိမ်မပဲဆိုပြီးတော့အတွင်ထဲမှာလက်ဝင်ဆေးနေတဲ့အချိန်မှာအဲ့ဒီအိမ်မှာမွေးထားတဲ့ဂျိုးချံမြက်တကောင်ကဒီဗရမယာတုံးလေးကိုသွေးညီနဲ့နန်းနေတော့အသားတက်ပဲဆိုမြင်ပြီးတော့ညံညံလာတဲ့ပြီးတော့အဲ့ဒီဗရမယာတုံးလေးကိုကောက်ပြီးမြိုချလိုက်တဲ့ဝမ်းထဲမှာရောက်သွားတယ်ကြောက်သေးသမားလည်းပဲလက်ဆေးပြီးတော့ပြင်ထွက်လာတဲ့ကဗရမယာလည်းမမြင်ရောထိတ်ထိတ်ကြပြဖြစ်သွားတယ်ရှင်ဘီရဲ့ပစ္စည်းမင်းရဲ့ပစ္စည်းမင်းရဲ့ဘန္တာဖြစ်နေတော့အဲ့အိမ်ထဲဝင်ပြီးတော့သူ့ရဲ့ဇနီးသားသမီးတွေမေးတယ်ဘယ်သူယူတယ်လဲဘယ်သူမှမယူဘူးပြောတော့ဟောဒီရဟန်းတော်ယူတာဖြစ်လိမ့်မယ်ဆိုပြီးတော့ဇနီးနဲ့တိုင်နေတယ်ဇနီးရရှင်နဲ့ဟောဒီရဟန်းတော်ရှင်မြတ်ဟာဒီအိမ်မှာ7နှစ်ကြာတရင်သုံးပြီးတော့လာပြီးတော့ဆုံးခံကြွတဲ့အချိန်မှာသူ့ရဲ့ကာယကံဝစီကံမနောကံအပြစ်တွေတခုမှမတွေ့ရပါဘူးတဲ့ဒါကြောင့်ရဟန်းတော်ကိုဒီလိုမပြောပါနဲ့ဆိုတော့ဒီမှာဆိုလို့ရှိရင်တဲ့သူကလွဲပြီးဘယ်သူမှမရှိဘူးဆိုပြီးတော့တွားမေးတယ်အရှင်ဘုရားတဲ့ဒီဘဝဗရမယယတနာယူပါသလားဆိုတော့တခါတော့တဲ့မယူဘူးတဲ့ဒီမှာရှင်ဘုရားတစ်ပါးပဲရှိတာပဲတဲ့ရှင်ဘုရားမယူရင်ဘယ်သူယူမှာလဲဆိုတော့ရဟန်းတော်ရှင်မြတ်ကထုတ်ပြီးတော့မပြောပါဘူးဝန်လည်းမခံဘာဖြစ်လို့လဲဆိုတော့ဒီဂျိုးချာမက်မျိုးသွားတယ်လို့သိလိုက်လို့ရှိရင်တခါကဂျိုးချာမက်ကိုတတ်ပြီးတော့ရှင်ခွဲလိုက်လို့ရှိရင်ဂျိုးချာမက်ပေသွားမှာဆိုတဲ့အတွက်ကိုယ့်အတွက်ကြောင့်သူများပေမှာမမလိုလားဘောရဟန္တာရှင်ရဲ့လည်းပဲဖြစ်နေတော့ပါဏာတိပါတကံဟာကိုယ့်အသက်ပဲအသေးခံတယ်သူများအသက်တော့ဘယ်တော့မှမလုပ်တော့အဲ့တော့ကြောက်သွေးသမားကလည်းပဲအိမ်ထဲပြန်ဝင်ပြီးတော့ဇနီးနဲ့ပြန်တိုင်နေတယ်
허리 이해한 줄 앞에 마, 마, 베이브, 신에, 에리로, 마, 뼈와네. 제마루, 미다주, 데줄로, 디바람야야라나고, 뱀마, 베이나인 라이데, 에, 쫌피에, 도아라마, 쫌피에, 사야라라마, 미야바디레, 신, 제한도, 신, 미야구로, 단두, 도아비로, 마, 뼈와네, 소비로, 다음만 샤레. 다이맨, 요다가, 두아, 에이나, 우지수로, 마호구, 나가로, 나름 미다주 대주룡 쫑칸나다오마 허리바람야오땅보고 야진마야마 에러 나가러 인세 내세비로 뽕로야마베 수비로 조대청네 도대청 유래비로 에리 얀도 신예예 가오마 조네 예빨라이다베 예빨라이다 웨드나리야 땡제 칸사니야대칭 동네 야기로 메로라베 얀도 신예가래베 두 아만땅 쪼라이두진 조장가 대마소래두에 디땅메 야이칸 자로 위드나리야 သိပ်ပြင်းထန်လာတဲ့ကနာနေရွက်သေးတဲ့ကနှာခေါင်းလေးတွေကတွေးတွေစီးကြလာတယ်မျက်လုံးတွေဘာတွေဆိုလို့ရှိရင်လည်းပဲကျွတ်ထွက်မတဲ့ပြူးကျေလာတယ်ခေါင်းကလည်းပဲတွေးစီးချောင်းကြီးတွေမြေကြီးပေါ်ထိကျပြီးတော့ရဟန်းတော်ရှင်မြတ်လည်းပဲမြေကြီးပေါ်မှာလဲသွားရှာတယ်တတိတော်မလွတ်သေးဘူးပေါ့အဲ့ဒီချိန်မှာဘုန်းကြီးတို့ကြိုးကြံငက်ကလေးကလည်းပဲသွေးညီနဲ့နေရလာတော့သွေးကိုတောက်မယ်ဆိုပြီးတော့ရ
နေရနေပြီးတော့ကြိုးကြံကကသွေးလာတော့တဲ့အချိန်မှာစိတ်ထဲရဒေါသထွက်နေတော့ရှုပ်လိုက်တာဆိုပြီးတော့ကြိုးကြံကကိုကန်ချလိုက်တာပေါ့အဲ့ဒီလိုကန်လိုက်တဲ့အခါမှာချက်ကောင်းထိသွားပြီးတော့ကြိုးကြံကလေးကတစ်ချက်ထဲနဲ့အသက်ထွက်သွားရှာတယ်အဲ့တော့ရန်တော်ရှင်မြတ်ကမေးတယ်တကားတော့တဲ့ငါရဲ့ကောင်းကကြိုးလေးကိုလည်းပဲနည်းနည်းဖြေလျှော့ပေးပါဦးအဲ့ဒီကြိုးကြံကလေးသေမသေကိုလည်းပဲကြည့်ပေးပါဦးလို့ပြောတဲ့အခါကြောက်သေးသမားဘာပြန်ပြောလဲဆိုတော့ကိုတော်တဲ့ဟောဒီဂျိုးချာမြတ်သေသွားတယ်လို့တပည့်တော်ဗရမယမရလို့ကတော့ကိုတော်လည်းပဲဟောဒီဂျိုးချာမြတ်လို့သေသွားစေရမယ်ဆိုပြီးတော့ကြိမ်ဝါလိုက်တယ်အဲ့တော့ရဟန္တာရှင်မြတ်ကြီးကသဘောပေါက်သွားတယ်ဂျိုးချာမြတ်ကလေးသေသွားပြီဆိုတော့သူသေချာသေသွားတော့ဘာပြောလိုက်တယ်ဆိုတော့တကားတော်တဲ့တကားတော်ရဲ့ဗရမယကိုအဲ့ဒီဂျိုးချာမြတ်လေးမျိုးသားတာပါတကယ်လို့ဂျိုးချာမြတ်ကမသေဘူးဆိုရင်ငါရဲ့အသက်သေပြီမဲ့လို့ငါထုတ်ပြောမှာမဟုတ်ပါဘူးလို့မိန့်တော်မူလိုက်တော့အဲ့ဒီအချိန်မှာကြောက်သေးသမားလည်းပဲဂျိုးကြံမရဲ့ရင်ကိုခွဲကြည့်လိုက်တဲ့အခါဝမ်းပိုက်ကိုခွဲကြည့်လိုက်တဲ့အခါမှာဗရမယယတနာတွားပြီးတော့တွေ့ရပါတယ်တွေ့တော့ဗုဒ္ဓဘာသာဝင်တော့ဖြစ်နေတယ်သို့တော့တရားတရားကအမျိုးသမီးလောက်မထိုင်နေဘူးအမျိုးသမီးရဲ့ရဟန်းတော်နဲ့နေစဉ်ထိတွေ့ပြီးတော့ရဟန်းတော်ရဲ့ကျင့်စာလိုက်တဲ့အရာညင်းနေတော့သိကြည်ညိုတာပေါ့သူကတော့အိမ်တော်ဦးစီးဆိုတော့အလုတ်တစ်ဖက်နဲ့ဆိုတော့ရဟန်းတော်ရဲ့အကြောင်းကိုဒီလောက်ကျသိချင်မှသိမယ်ဘုရားတို့တိမှလည်းနှစ်နှစ်ကာကကြည်ညိုမှုဆိုတာဖြစ်ပါတယ်ဓမ္မတိလို့ကျင်နှစ်နှစ်ကာကကြည်ညိုမှုဆိုတာတိတ်မရှိပါဘူးအဲ့တော့ तू ကတော့တာမင်ညတရားတရားဖြစ်လို့ပဲနေမှာပေါ့အဲ့တော့ရဟန်းတော်ကိုနှိပ်ဆက်ပြီးတဲ့အခါဗရမယရှင်သာပြန်တွေ့တဲ့အခါဘာသွားပြီးတော့ရှောက်တယ်ဆိုရှင်ဗျာတဲ့တပည့်တော်ရဲ့အပြစ်တွေကိုခွင့်လွတ်ပါဆိုပြီးရှစ်ခိုးပြီးတော့တောင်းတယ်တောင်းမှတော့ရဟန္တာရှင်မြတ်ကြီးကဘာပြောလိုက်တယ်လဲဆိုတော့ဥပါဒကနေဝတုံရှံတော်သောအတိနမေရှင်ဝတ္တတိဝိသဒေါသောခမာမိတိတဲ့ဥပါဒကဥပါဒကတေတင်ဟာဒေါသောအပြစ်တိနေဝတိမရှိပါ비မေရှင်ငါလည်းပဲဒေါသောအပြစ်တိနာအတိမရှိပါ비ဧတာဟိတောဤသို့ဖြစ်ရတဲ့အပြစ်တိဝတ္တတိဝါကံကြမ္မာဝတ္တရားဤတွင်ဒေါသောအပြစ်ပေတိတေတင်ဟာခမာမိသီခံပါ၏ဤတိဤသို့ခီနာတဝရဟန္တာရှင်မြတ်ကြီးသည်အဝောစာကောင်းစွာမသွေမိတ်ကြားတော်မူခဲ့ပါသည်တည်းတကားတော်တဲ့ခုလူဖြစ်ရတာတင့်ရဲ့အပြစ်လို့လည်းပြောလို့မရပါဘူးငါရဲ့အပြစ်လားဆိုတော့ငါရဲ့အပြစ်လည်းပဲပြောလို့မရပါဘူးတဲ့ဒါပေမဲ့လို့ဝတ္တတေဝေတဒေါသောဧတရေတော့ခုဖြစ်လာရတဲ့အပြစ်ဟာတဲ့ဝတ္တတိဝကံကြံမာဝတ္တရားရဲ့ဒေါသအပြစ်ပါပဲတဲ့ဒါလေးမိန့်တော်မူလိုက်ပါတယ်ဘုန်းကြီးတို့ဆိုလိုတာကဘာလဲဆိုတော့ရဟန္တာရှင်ကြီးရဲ့ဒိဋ္ဌိကတန်တရာကြီးရဲ့ဘုန်းကြီးတို့အရှိကြီးပဲဘယ်ဘဝကစလို့ဘယ်ဘဝဆုံးမလဲမသိသေးဘူးရဟန္တာရှင်မြတ်တွေဆိုရင်တော့ဒီဘဝပြီးရင်ဆုံးမှာပေါ့အဲ့တော့ပုထုဇဉ်တွေအတွက်တန်တရာအစဆိုတာရှာလို့ကိုမရဘူးအင်မတန်မှရှည်လျားခဲ့တန္တရာမကြီးနဲ့ယင်းဒီဆုံးကတဲ့တရားဓမ္မတွေအာလုံးတရားနာတဲ့တရားဓမ္မတွေကိုဘဝလေးကိုစဉ်းစားကြည့်တဘဝနဲ့စဉ်းစားကြည့်လိုက်ငငယ်တုန်းကငါဘာအကုသိုလ်တွေလုပ်ခဲ့တည်းဘာကုသိုလ်တွေလုပ်ခဲ့တည်းပြန်တွေးဖို့ရတခါတည်းမေ့ကုန်ပါလေမသိပါဘူးအဲ့တော့တန္တရာနဲ့ခြေကြည့်လိုက်လို့ရှိရင်တော့ခွန်ကြီးတို့ဘဝတစ်ခုမှာပုထုဇဉ်ဆိုတော့ကောင်းတာလည်းပဲပြုခဲ့မှာပဲမကောင်းတာလည်းပဲပြုခဲ့မှာပဲအဲ့တော့ဒီရဟန္တာရှင်မြတ်ကြီးရဲ့တခုသောဘဝတွေမှာနုစဉ်ခါမှာသူများတက်တက်တာသူများနှင်းစေတဲ့အလုပ်ဒါမျိုးတွေမလုပ်ခဲ့ဘူးလို့ဘယ်သူမှပြောလို့မရပါဘူးမြတ်စွာဘုရား
ညံတော်မှတပါဘသူမှသိဖို့မလွယ်ဘူးအဲ့ဒါကိုရည်ရွယ်ပြီးတော့ရဟန္တာရှင်မြည်ပြတင်းရဲ့ပြည့်လည်းမဟုတ်ပါဘူးငါမှလည်းပြည့်ရှိတယ်လို့ပြောလို့မရပါဘူးတဲ့ခုဖြစ်ခဲ့တာတွေကကံကြံမဝတ်တရားရဲ့ဝိပါကဝတ်တရားရဲ့ပြည့်တွေပါတဲ့အဲ့တော့တကူသောဘဝတော့ကဘာတွေလုပ်ခဲ့တယ်ဘာအကုသိုလ်တွေလုပ်ခဲ့တယ်ဘသူမှကောင်းတာတွေလုပ်ခဲ့ပါတယ်လို့အာမမခံပါဘူးရှင်နေရွှေလေးပြမိသားစ
င်းပြီးတော့ဘလို့များစိတ်ယုံမာတွေလောက်ခဲ့တယ်ဒါတွေကဘသူမှပြောလို့မရဘူးအဲ့ဒါတွေကတခါတည်းရံမှာအခွင့်သာလို့ရှိရင်ဝင်ပြီးတော့အကျိုးပေးပါတယ်ဒီနေရာမှာယန္တာရှင်မြတ်ကြီးဆိုတာတတိတရားတွေတမာတိတရားတွေပညာတရားတွေသိပြည့်နေပါတယ်ယန္တာရှင်မြတ်ကြီးဖြစ်တဲ့အတွက်ဒါမျိုးရိုက်မခံရဘူးပြောလို့မရပါဘူးဒါဝတ်တရားဝတ်ကျွေးပါလာလို့ရှိရင်ပြန်ပြီးတော့ဆက်ရပါတယ်မြတ်စွာဘုရားလည်းပဲဝုကျွေးပါလာတဲ့အခါမှာဝိပတ်တော်၁၂ပါးဆိုပြီးတော့မြတ်စွာဘုရားမှာဝန်တော်သွားတာတွေပါတွေတွေ့ဝန်သွားတာတွေခါနာတာတွေမြတ်စွာဘုရားလည်းဝတ်လိုက်ရတာပဲဒါကြောင့်မို့ရှေးလူကြီးတွေကဝတ်မှာအမြဲငရဲမှာအပါတဲ့ဝတ်ဆိုတာတိတ်ငရဲတတ်ပါတယ်ကြောက်စရာကောင်းတယ်လို့ဒီလိုပြောခဲ့ပါတယ်ဘုန်းကြီးတို့တခါတာမဝိနီဘုရားကိုမူပြုပြီးတော့ဘုန်းကြီးတို့ရန်တော်ရဲ့စကားကိုကြောင်းပြီးမြတ်စွာဘုရားတဏှာမှာဘယ်လိုဟောခဲ့တယ်ဆိုတော့ဘေကဝေတတ္တနာမဝတ်တိဝိစရန္တာနေသာကာလံပုံညကံအပမတာဟုတ်တဝါပုံညကမ္မမေဝနာကရွန်တိပမာရိနဟုတ်တဝါပါပကမ္မံပိကရောတိကရွန်တိတတမဝတ္တိဝိစရန္တာဒုက္ခံပိဒုက္ခံပိအနုဘဝန္တိတဲ့ယဟန်တို့တဲ့တန်တရာကြီးတဲ့ကျင်လေတဲ့တတဝါတွေဟာအမြဲတမ်းအမြဲတမ်းကာလပတ်လုံးတတိတရားတွေရှိပြီးတော့သူတော်ကောင်းတွေနဲ့ပေါင်းပြီးတော့သူတော်ကောင်းတရားတွေနာပြီးတော့ကောင်းမှုတွေကြီးလုပ်ခဲ့တယ်လို့သင်တို့မယူဆနဲ့တဲ့တခါတည်းမှာတတိလက်လွတ်ပြီးတော့ပါပကံမှန်ပြီးကရွန်တိမကောင်းမှုကိုလည်းပဲလုပ်တတ်တယ်တဲ့မကောင်းမှုလုပ်တော့ဘာဖြစ်လဲဆိုတော့တန်တရာတဲ့ကျင်လေတဲ့အခါမှာတခါတည်းမှာဒုက္ခတွေခံစားလိုက်ရတခါတည်းရင်ကိုယ်စိတ်နဲ့ပါဆင်းရဲကြီးစွာနဲ့ဒုက္ခတွေခံစားလိုက်ရနဲ့တန်တရာတဲ့ကျင်လေတဲ့အခါမှာဒုက္ခဒုက္ခနှစ်မျိုးလုံးခံစားရတာဟာအဲ့ဒီကံတွေမစင်ကြယ်ခဲ့လို့လို့မြတ်စွာဘုရားကမိန့်ကြားတော်မူခဲ့ပါတယ်မြတ်စွာဘုရားဘာဖြစ်လို့မင်ကြားတော်မူတာလဲဆိုတော့ဘုန်းကြီးတို့တာမဝရီမိဘရားမှုရှိတဲ့မိဘရား900ဟာမီးလောင်တိုက်တွင်းခံပြီးတော့အသက်ခံရပါတယ်။တာမဝရီမှုရှိတဲ့မိဘရား900ဟာတောတာပန်နေဖြစ်တယ်။တာမဝရီဆိုလို့ရှိရင်မေတ္တာရှင်ပါ။အမျိုးသမီးတွေထဲမှာမေတ္တာတရားနဲ့နေတဲ့အမျိုးသမီးတွေထဲမှာမြတ်စွာဘုရားကအမျက်ဆုံးသူပြီးဧတတဲ့ပွဲနဲ့ချီးကျူးခဲ့တဲ့တာမဝရီမိဘရားပါ။ဒါပေမဲ့လို့အိတ်တမစ္စရိယနှိမ့်ဆက်တဲ့အတွက်မာဂန္ဒီမိဘရားကရှင်ဘရင်ကသူ့ပေါ်တော့တမျိုးတာမဝရီမိဘရားပေါ်မှာပို့ပြီးတော့ချစ်တယ်ဆိုပြီးတော့အိတ်တမစ္စရိယတိတ်ပြီးတော့မနာလိုတဲ့စိတ်တွေအတွင်းရန်သူတွေကထကြွပြီးတော့သူ့ရဲ့ဦးလေးကိုလှုပ်ကြံခိုင်းပြီးတော့တာမဝရီနေတဲ့တာမဝရီမှုရှိတဲ့မိဘရား900နေတဲ့နန်းတော်ကြီးကိုမိရှို့ခိုင်းလိုက်တဲ့အခါမှာတာမဝရီမှုရှိတဲ့မိဘရား900ဟာတောတာပန်နေလည်းပဲဖြစ်တယ်။နောက်ပြီးတော့မေတ္တာရာမှာလည်းပဲဣတရေရတဲ့မိဘရားကြီးပါ။ဒါယမဲ့လူမီးလောင်တိုက်တွင်းခံပြီးတော့အကုန်လုံးပြာကျပြီးတော့ဘဝဆုံးသက်သွားရပါတယ်။သူတို့ကဘဝဆုံးကနေမှဝေဒနာတွေကိုနာရင်နာတယ်ကျင်ရင်ကျင်တယ်စသဖြင့်ပူရင်ပူတယ်ဆိုတဲ့ဝေဒနာပရိက္ခကမ္မထံကိုစီးပြန်ပြီးတော့တချို့တက္ကရာကံတချို့နာကံတွေဖြစ်သွားတယ်သို့သောအလုံးမီးလောင်ပြီးတော့မီးရှို့ခံရပြီးတော့သေသွားရပါတယ်ဒါဟုညံတော်တွေကဒီစကားတွေကိုဒီအကြောင်းတွေကိုမြတ်စွာဘုရားလျှောက်တဲ့ကမြတ်စွာဘုရားတန်ត្រာကျင်လေတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေဟာကောင်းတာရေအများနဲ့လုပ်ခဲ့တာမဟုတ်ဘူးတဲ့တခါတည်းမှာအပေါင်းတင်မှပြီးတော့မကောင်းတာလေးတွေလုပ်ခဲ့တယ်အဲ့ဒါကြောင့်မို့တန်ត្រာကျင်လေတဲ့ကံမှာမကောင်းတာကကြိုးပြလို့ရှိရင်ဒုက္ခတွေခံစားရတယ်။ကောင်းတာကကြိုးပြရင်ဒုက္ခခံစားရတယ်ဆိုတော့မြတ်စွာဘုရားကမင်ကြားတော်မူပြီးတော့တာမဝရီရဲ့အတိတ်ကံကိုပြန်ပြီးတော့ဟောပါတယ်။အဲ့တော့တာမဝရီမှုရှိတဲ့မိဘရားတွေကမေတ္တာတရားတွေပွားပြီးတော့ဝိပဿနာတရားတွေဒီလောက်ပွားတာတောင်မှမေတ္တာတရားဟာစွမ်းမထက်တော့ဘူးလားဒါမျိုးသွားပြောလို့မရပါဘူး။ဝိပဿနာတရားတွေဒီလောက်အားထုတ်တာတောင်မှမီးရှို့ပြီးတော့အသက်ခံရသလားဒါမျိုးသွားပြီးတော့ပြောလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့သူတို့ကတဘဝမှာဒီလိုပဲမိဖုရားတွေဖြစ်ကြတယ်။ရှင်ဘရင်ကမြစ်ဆိတ်သွားပြီးတော့ရေကစားတယ်။တနေ့လုံးကစားတော့ချမ်းတုံးလာတဲ့အခါမှာမီးလုံရမယ်ဆိုပြီးတော့မိဖုရားတွေကုန်းမော်တက်လာကြတယ်။အဲ့ဒီအချိန်မှာဘုန်းကြီးတို့ရှင်ဘရင်ကိုးကွယ်တဲ့ပိဿကဗုဒ္ဓ9ပါးရဲ့6ပါးတော့ဟိမွန်တာတောင်ပြန်ကြွသွားတယ်။တဘာကတော့အဲ့ဒီမြစ်ဆိတ်ကမ်းဘေးမှာမလုပ်နေတယ်ဆိုတော့မျက်ခြုံလေးထဲမှာဖလားတမပဲဝင်စားပြီးတော့9ရက်9လတရားချမ်းသာနဲ့ခံစားနေတယ်ပေါ့တရားရှုမှတ်ပြီးတော့ဝိဖလတမပတ်ချမ်းသာကိုခံစားနေတယ်အဲ့ဒီအချိန်မှာမိဖုရားတွေလည်းပဲမလုပ်ကြလဲဆိုတော့မိလုံမယ်ဆိုပြီးတော့မျက်ပုံကြီးတွေ့တော့မျက်ပုံချင်ပြီးတော့မိရှုလိုက်တာမျက်တွေမိလောင်သွားတဲ့အခါမှာအဲ့ဒီအောက်ကရှင်ပိဿကဗုဒ္ဓရှင်မြတ်ထွက်လာပါတယ်ထွက်တော့ပိဿကဗုဒ္ဓကတမပတ်ဝင်စားနေတာဆိုတော့မိလည်းပဲမကြည့်ဘူးတို့တော့သူတို့ကဖလတမပတ်တွေဘာတွေနားမလဲတော့
어, 나루 신비인 고고에 빛이가 보다 신녀고 나루 미쇼미비 두루와로 떼이도하비로 채마보 에러 디 욕글레지고다 신비인 띠로시에는 나루로 떼이란 베이칸야래 에러 마추구 레사 쇼야구소비로 텐리바리 샤비로 에리 플라탐바바 원산이데 빛이가 보다의 신녀보마 텐리 탭봉라이다 두루와로 떼미시로우로 채마보 Tene tepo miro, piaja onzo miro, misho miro, pian doajare. Dodo pisega buda shimedi, a platamaba winzare chima, pa andre, ma meshibao. Pide kama himunda, pian joagare. Turua, patama lo dongaro, sesi na meshide, wujuizu na mapawao. Daimalu dudia jima jaro, shimbianga durugu dilu lo de sura, tama jaude, etue. Tene po miro, te onzo miro, tepido, longa. Sana Shamiao Subido, Yabun Chiang Subido, Mishu Gede, Sidena, Pisiga Buddha, Lokian Gede, Sidena Jong, Tibuama, Drupuabon Yaswabo, Nepon Tainchi, Vido, Meye Yawabare. Meyena Dolade Kamaleve, Tilu Milong Dai Dwin Kanyada, Bawadea, the Tanausongwale Chichin Chemabo, and a Bawadea Dine, Tilu Mishu Kambido, Milong Dai Dwin Kambido, Tegeare, Kanyasabia, Tandrama Chinere Pugua, Kongayo, Makongayo, Pugede Kama. Makaunaga Jube Gwendalu Kanyabi Solution Leve Senyeri Kanzayabare. Kaunaga Jube Vizuine Akudu Loni Vime Chanda Muri Chitede Dajamu Akudu Lobi Chanda La Tanu Dwama Duine Tua Shibuaga Kudugan Lokedaga La Jube Makaunaga Nondeche Maduru Piambido Kanyabale Dalidu Ponya Pizze Chemare Kuleve Di Dime Viana Shimedia Mendo Munite Dagare Tinye Pile Mogu Naye Pile Mogu Ero, Kanjama Wodia, Bidi Babe, Tingo, Matika Mare, Sro Daga Babi and Shao Lesro, Sendia, the Vido Kundo de Solushi, Shiroma Dime, the Vido, Ema, Ema, Jua Bido, Songpong Bida, Lukana, Jua Mua Piazro, Yana Shimaga, Pame, Lesro Dagaro, Kulunga, Jubiara, Eni Rema, Wembido, Tazemi, Oma, Wembido, Tayana, the Chiara. အဲ့တော့ငါမှာခြေစလုံးဆုံးအားရှိနေတယ်ဆိုရင်တော့ငါဘယ်တော့မှသူများရဲ့အိမ်ထဲမှာဝင်ပြီးတော့ဆုံးမခံတော့ဘူးတဲ့တဇက်မြေထဲမှာမဝင်တော့ဘူးအပြင်ဘက်ကပဲရက်ပြီးတော့ဆုံးခံတယ်ပိစက်ဒီမူနီနောဗဒံထောကံထောကံကုလီကုလီဘိန်းဒီကာယစရိတာမီအတိစင်ကပလံမမာတဲ့တကားတော့တဲ့အိမ်နဲ့အိမ်နဲ့ဗုဒ္ဓဘာသာဝင်နေဆိုရင်ဆုံးလေးတွေတော့ချက်ထားကြတာပါပဲတဲ့အားဆုံးတော့လောင်းမယ်ဘာလုပ်မယ်
ပြီးတော့ဒီတက္ကမှာဘာဖြစ်တယ်လဲအရဟံတခါတက္ကယန္တာကိုတက်တက်ကံဖြစ်သွားတယ်ဆိုရင်ပရိနိဗ္ဗာန်စံသွားပါတယ်။ အဲ့တော့ဒီတက္ကမှာဘာဖြစ်တယ်လဲအရဟံတခါတက္ကယန္တာကိုတက်တက်ကံဖြစ်သွားတယ်သူပြိဋိဗံစံသွားပါတယ်အဲ့တော့ဒီတက္ကမှာဘာဖြစ်တယ်လဲအရဟံတခါတက္ကယန္တာကိုတက်တက်ကံဖြစ်သွားတယ်သူပြိဋိဗံစံသွားပါတယ်အဲ့တော့ဒီတက္ကမှာဘာဖြစ်တယ်လဲအရဟံတခါတက္ကယန္တာကိုတက်တက်ကံဖြစ်သွားတယ်သူပြိဋိဗံစံသွားပါတယ်အဲ့တော့ဒီတက္ကမှာဘာဖြစ်တယ်လဲအရဟံတခါတက္ကယန္တာကိုတက်တက်ကံအကျိုးပေးပြီးတော
ူဝင်စားဖြစ်ပါတယ်အမျိုးသမီးရတော့အသက်ထက်ဆုံးနေပြီးတော့နောက်ဆုံးသေတဲ့အခါနတ်ပြည်ရောက်ရတယ်ယန္တာကပြိဋိဘံဆံရတယ်တခါကတော့အရဟန္တကတည်းကယန္တာကိုတတ်တဲ့ကံကြောင့်ခွန်ကြီးတို့ဘာဖြစ်သွားတယ်လဲဆိုတော့မရေရောက်သွားရတယ်တဲ့ဒါတော့ဆိုလို့ရှိရင်ခွန်ကြီးတို့စောစောကဂျမေကာဆရာဝန်မေးတဲ့ပြဿနာရှင်းလောက်ပါပြီတန်ဃာတော်ရှင်သက်တည်းပြိဋိရွတ်တဲ့ကုသိုလ်ကံဟာတစ်ချိန်မှာကျိုးပေးပါလိမ့်မယ်ခုဘဝမှာဒုက္ခရောက်တဲ့ကံဟာရှင်းတုံးမှာတန်ត្រာမှာခွန်ကြီးတို့ဘာလောက်ခဲ့တယ်ဆိုတာမသိပါဘူးအဲ့ဒီမကောင်းတဲ့ကံကဝင်ပြီးတော့ကျိုးပေးတာဖြစ်ပါလိမ့်မယ်ဒီမေတ္တာရဲ့ဆွမ်းအားတစ်ချိန်ချိန်မှာသူတို့အတွက်ယန္တာနိဗ္ဗာန်ရောက်တဲ့အထိအကျိုးပေးကောင်းပေးပါလိမ့်မယ်။အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေကလည်းပဲဒါရီရဲ့သူ့အတူပြီးတဲ့ခံရမယ်ဆိုတာဘုန်းကြီးကရှင်းပြလိုက်ပါတယ်။ဒါလောက်ဆိုရင်ကံလေးမျိုးအကျိုးပေးခြင်းဆိုတဲ့တရားကိုနားလည်လောက်ပါပြီ။ဒီတရားကိုနားယူပြီးတော့ကောင်းတဲ့ကံများကိုဆက်လက်ပြီးတော့စီးပူးနိုင်ကြပါစေ။အဲ့ဒီလိုစီးပူးပြီးတော့ပါရမီတွေတစ်ပြည့်ပြည့်ရင့်တန်ပြီးတကလာနောက်ဆုံးမှာမဉ္ဉဏ်ဘုံဉဏ်ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။ရှင်နေပြုတဲ့ကံတွေဟာလည်းပဲငါးနှစ်မြောက်ငါးချိန်မြောက်ပြုတဲ့ကုသိုလ်ကံတွေဟာဆင်းရဲတဲ့တည်းကနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့အာယုံပြုပြီးတော့ကဲအားလုံးလိုက်ဆို